ဟောင်းနှံခဲ့တယ်ဒီဝေဒနာလမ်းဒါရီအာလုံးမထားကြတယ်เนาะအဲ့ဒါကပွဲလုပ်တယ်เนาะ23 24မှာစူအောင်ကျွေးတဲ့နွားလေးကိုတတ်ပြီးတော့မှငါတို့ဒီစားတော့ကြကုန်ဟာပျော်မွေ့ခြင်းကိုပြုကြကုန်ဟာငါသားကအထက်ကတည်တယ်ယခုအရှင်ပြန်တယ်ပျောက်တယ်ပြန်တွေ့တယ်ပွဲပျော်မွေ့ခြင်းနော်ပွဲလုပ်ခြင်းတဲ့တော့ဓမ္မအကြောင်းရှိလို့ရှိရင်ပွဲလုပ်ခြင်းနော်မျိုးမျိုးပွဲတွေပွဲတော်တွေအများကြီးရှိပါတယ်လို့ပတ္တကပွဲရှိတယ်နော်အဇုမပွဲပွဲတွေအားလုံးရဲ့နော်ကြီးရဲ့ချက်ကဖះနဲ့ဆိုင်တယ်ပြီးလို့ရှိရင်ကိုကြိုက်တယ်လို့ကိုလုပ်လို့မရဘူးနော်ကိုကြိုက်တယ်လို့လုပ်လို့မရဘူးပတ္တကပွဲဆိုရင်တိုးကလေးကိုယူရမယ်အဲ့ဒီတိုးလေးကအခါမလဲရဘူးအနာစာမရှိရဘူးပြီးရင်ဘယ်လိုမလုပ်ရဘူးစသည်ဖြင့်ပေါ့နော်နောက်ပါတိကျရင်တော့ဖွင့်ပြအောင်ကြာမှာဖတ်လို့ရတယ်เนาะအဲ့ဒါလုတ်ပြီးမှပတ်တကပွဲပြီးတော့မှအဲ့ဒီတိုးကိုခါတယ်ဟင်းသီးဟေးရွက်တွေနဲ့ဩခီးသွားမဲ့ပုံစံမျိုးလုတ်ပြီးတော့တဲ့ဩကိုအောင်စားရမယ်တကယ်လို့တယောက်တည်းဖြစ်နေတကယ်ချင်းဟလာကိုအိမ်တော်မိသားစုကလင်မယားနှစ်ယောက်တည်းဖြစ်ရှင်နောက်အိမ်တော်မိသားစုတစ်စုနဲ့เนาะပေါင်းပြီးတော့မှအကုန်မကြံကျွင်းရဘူးလို့တဲ့ပွဲတွေနော်ဖယောင်းရှင်နဲ့ပတ်သက်တဲ့နော်ရစ်ပူဇော်ခြင်းတွေပွဲတွေအားလုံးကကန့်တတ်ချက်နော်စီကံရှိတယ်ဆိုတာတွေ့ရတယ်ကိုကလည်းကိုလှုပ်ချင်တာလှုပ်ပြီးတော့မှနော်ပွဲခံလို့မရဘူးဒီမှာလေဒီပွဲကိုပျော်ပွေခြင်းပြုဖို့ရန်ဘယ်သူကအမိတ်ပေးတယ်လဲဆိုရင်အဖေကအမိတ်ပေးတာဖြစ်တယ်အဖေပြောတဲ့အချိန်တားကအာကျွန်တော်မစားရင်ပါဘူးနွားကလေးလည်းကျွန်တော်မကြိုက်ပါဘူးလို့ပြောလို့မရဘူးအကုန်လုံးအော်အဖေပြောတဲ့အတိုင်းလှုပ်ပြီးတော့မှပျော်မွေ့ခြင်းပွဲခံခြင်းကိုပြုတယ်အဲ့ဒါကဘာကိုပြလဲဆိုရင်ဘုရားရှင်နိုင်ငံတော်စာရောကျွန်တော်ပြောနေနော်အေရင်ဥယျလို့ပြောခဲ့တာနော်အေရင်ဥယျမရှိတော့ဘူးလေဟုတ်တယ်မလားအေရင်ဥယျမရှိတော့ဘူးနော်အေရင်ဥယျကဲဆိုအေရင်ဥယျရဲ့အဓိပ္ပာယ်ကနော်ဘာမှမဟုတ်ပါဘူးအေရင်ဥယျရဲ့အဓိပ္ပာယ်ကအဲ့ဒီဥယျကြီးတစ်ခုလုံးကိုဘုရားသခင်အုပ်ဆိုးလျက်ရှိထိတ်ချုပ်ဘုရားလက်ထက်မှာရှိတယ်လို့ပြောတာဖြစ်တယ်ဒါတော့ kingdom လို့ပြောတဲ့အခါမှာနော် kingdom of Thailand ကြောက်လားဟမ်အဲ့တော့ပါဆိုရဲမှာသူ့သားတဲ့စိတ်ကိုကြည့်လိုက်အဲ့မှာ Kingdom of Thailand visa တွေမှာဟောဆရာတော့ပါပါပြလို့ရတော့ခန်းထဲမှာ Kingdom of Thailand ဆိုတဲ့အခါမှာ Kingdom ဆိုတဲ့စကားကအဲ့တော့ kingdom of god ဘုရားရှင်နိုင်ငံတော်ကလည်းဘုရားအုပ်ဆိုးတဲ့နေရာနော်အဲ့တော့ဘုရားရှင်အကျဉ်းစီတဲကိုပြန်ရောက်တယ်လို့ပြောတဲ့အခါမှာဘုရားရှင်နိုင်ငံတော်တဲကိုနော်ရောက်တယ်လို့နော်အဓိပ္ပာယ်ရှိတယ်နော်ဒါကျမ်းစာလည်းရှိပါတယ်နော်ဖတ်ပါနော်ဒီမှာအဲ့ဒီစဉ်းစားမယ်ဒါပေမဲ့ကျမ်းစာတုတ်ပတ်တော်ထဲမှာကျမ်းစာထဲမှာ၃ခုရှိတယ်ဆိုတွေ့ရတယ်နော်ဘုရားရှင်နိုင်ငံတော်ဆိုတာရှိတယ်ဘုရားမှာကောင်းကင်နိုင်ငံဆိုတာရှိတယ်ဒီသုံးခုကိုကျမ်းပိုက်ထဲမှာတွေ့ရမှာဖြစ်တယ်
ဆိုတော့ရှုပ်နော်ဘုရားခင်နိုင်ငံတော်လားကောင်းငင်နိုင်ငံတော်လားသားတော်ရဲ့နိုင်ငံလားလို့ပြောလိုက်တဲ့အခါမှာသုံးခုကရှုပ်ထွေးပြီးတော့နော်တော်တော်များများနားမလည်ဘူးဖြစ်တယ်ဒါပေမဲ့အဲ့ဒီသုံးခုစလုံးကဘာကိုပြတဲ့ဘုရားခင်နိုင်ငံတော်ပဲဖြစ်ဖြစ်ကောင်းငင်နိုင်ငံတော်ပဲဖြစ်ဖြစ်သားတော်ရဲ့နိုင်ငံတော်ဖြစ်ဖြစ်အားလုံးကပုံစိုးကြီးခံရတဲ့နိုင်ငံတော်ကိုပြောတာဖြစ်တယ်အဲ့ဒီနိုင်ငံသုံးခုစလုံးကဘုရားရဲ့အုပ်စိုးခြင်းအောက်မှာရှိတဲ့နိုင်ငံတွေဖြစ်တယ်ဆိုတာဟုတ်ဒါကြောင့်နာမည်၃မျိုးတွဲနေတော့လည်းအဘိဓိပ္ပာယ်ကတစ်ခုတစ်ခုတည်းပဲဟုတ်ပြောပါဦးဤတတော်ကာလမှာဟုတ်ဒီချောင်းနဲ့ဟုတ်နိုင်ငံပေါ်လည်းရှိတော့ခေရှုဒုတိယအချိန်ကြောက်လာပြီလို့ရှိရင်မြေကြီးပေါ်မှာအနှစ်တစ်ဆောင်ကာလအုပ်ဆိုးမဲ့နိုင်ငံတော်လည်းရှိတယ်အဲ့ဒီလေးခုပေါ့ဒါပေမဲ့လေးခုဆိုတဲ့အဓိပ္ပာယ်ကဖယားကြီးဥပ္ပဒီလေးခုစလုံးကနော်ဖယားအုပ်ဆိုးရတဲ့နော်အုပ်ဆိုးခြင်းကိုပြတာဖြစ်တယ်ဆိုတော့ဒါကြောင့်ခေတ္တကြီးကိုရောက်ပြီးတော့မှနော်နောက်တော့ရောက်ပြီးတော့ပြန်လာတဲ့သားကဖရဲ့အိမ်တော်လို့ပြောရတာပါအဲဒီအားလုံးကိုပြောတာဖြစ်တယ်နော်ဒါပေမဲ့သူ့ကျမ်းပိုင်တဲ့သူတော့မတူဘူးပေါ့အတိတ်ပဲတော့နည်းနည်းကွဲတာပေါ့နော်ကောင်းကင်နိုင်ငံတော်ဆိုတော့ရှင်းတယ်နော်ကောင်းကင်မှာရှိတယ်လေ heaven ပေါ့အဲလိုပြောရင်အစားလေးကကောင်းကင်နိုင်ငံတော်ဆိုတော့ကောင်းကင်မှာရှိတာပေါ့ကောင်းကင်ရောက်လို့ရှိရင်ရောက်မဲ့နိုင်ငံတော်ကိုပြောတာဒါပေမဲ့အဲ့ဒီမှာလည်းဘယ်လိုအုပ်ဆိုးလဲဘုရားခင်အုပ်ဆိုးရယ်နော်သားတော်ရဲ့နိုင်ငံဆိုတော့လေဟာလားခင်ယေရှုရဲ့ကိုခန္ဓာဟာလားသားတော်ရဲ့နိုင်ငံအဲ့ဘာလဲဘုရုအုပ်ဆိုးလဲဟုတ်တယ်ဖခင်ပဲအုပ်ဆိုးခရစ်တော်ပဲရှိတယ်လေဖခင်နိုင်ငံတော်ဆိုတော့လေဖခင်အုပ်ဆိုးတဲ့နိုင်ငံတော်နှစ်တထောင်ပြည်ကြီးပေါ်မှာဤဒေသလူမျိုးတွေကိုအုပ်ဆိုးမဲ့နိုင်ငံတော်မှာလဲဘုရုအုပ်ဆိုးလဲတခင်ယေရှုပဲအုပ်ဆိုးတာဒါကြောင့်အဘိဓိပ္ပာယ်ပဲနာမည်ကွဲနေတယ်ကျမ်းပိုက်တွေနဲ့နော်ကွဲသွားတယ်အဲ့တော့ပြောသွားတာသူ့ရဲ့ဒီရဲ့အိမ်မှာပြန်ရောက်ပြီးတော့နောက်တစ်ခါမှသွားတော့နောက်တစ်ခါအမွေမတောင်းတော့ဘူးအဲ့ဒီမှာပဲသူ့ဇန်လန်းကပြီးသွားတယ်ဆက်မပြောတော့နော်ဆက်မဖတ်တော့နော်ခင်ရှုပြောတဲ့ဥပမာလေးအဲ့ဒီမှာပဲနော်ပြီးသွားတယ်နော်ဒါကြောင့်အဓိပ္ပာယ်ကဘုရားခင်ရဲ့နိုင်ငံတော်မှာနော်ဘယ်လိုကြောင့်ဒီလိုလဲရတ္တိဘုလူတယ်လို့ပြောတာဖြစ်တယ်အဲ့တော့ဘုရားရှင်နိုင်ငံတော်ဆိုတော့ဘာလဲဆိုတော့နည်းနည်းလေးပေါ့နော်တိတ်ကြီးတော့အသေးစိတ်တော့နော်ကျွန်တော်ဒီမှာတော့ lesson တော့အများကြီးရှိတယ်ဒါပေမဲ့အများကြီးရှောက်ပြောရင်လဲနော်ရှုပ်သွားမှာဖြစ်တယ်ဒါပေမဲ့အရေးကြီးတာလေးတော့ကျွန်တော်ပြောသွားမယ်ဆိုတော့ဘုရားရှင်နိုင်ငံတော်ကောင်းရဲ့နိုင်ငံတော်သားတော်ရဲ့နိုင်ငံဆိုတဲ့ကျမ်းပိုက်ကလေးနည်းနည်းပေါ့နော်ဖတ်ကြည့်မယ်နော်ပြီးတော့မှအဲ့ဒီဥစ္စာနည်းနည်းလေးရှင်းရှင်းလင်းလင်းဖြစ်သွားအောင်ပေါ့နော်ဒါပေမဲ့အတိတ်ပဲတော့အတူတူပါပဲလို့နော်အတိတ်ပဲတော့နော်အတူတူပဲဘာပဲပြောပြောဖယားခင်ရဲ့အုပ်ဆိုးခြင်းကိုနော်ရှိတဲ့နိုင်ငံကိုပြောတာဖြစ်တယ်ကောင်းကင်ဘုံမှာရှိလေအဲ့ဒီကောင်းကင်နိုင်ငံတော်ကဖယားအုပ်ဆိုးတဲ့နိုင်ငံတော်ဖြစ်တယ်ဆိုတာပြောချင်ပါတယ်လို့နော်ဆိုတော့နည်းနည်းလေးခွဲပြီးတော့ပေါ့နော်ကဲအခုမတဲ့အခန်းကြီးသုံးခုနဲ့ကြည့်အောင်နော်အဲ့ဒီမှာယောဟန်နဲ့တခင်ရှုပြောတဲ့ဟောနိုင်ငံတော်ဆိုတာမတဲ့အခန်းကြီးသုံးအငယ်၁နဲ့မှာနည်းနည်းဖတ်ကြည့်အောင်နော်မတဲ့သုံးအငယ်၁နဲ့ဟုတ်ပြီအဲ့ဒီမှာဗာပြောလေကောင်းငင်နိုင်ငံတော်တည်လို့နေပြီလို့ဒီသားဟောနောက်သားရပါအတိဘေကတော့တခေယေရှုမကြာခင်လာတော့မယ်တခေယေရှုကိုယုံကြည်တဲ့လူတွေအကုန်လုံးကယ်တင်ရှင်ရောက်ပြီးတော့ဘယ်မှာရောက်မလဲကောင်းငင်နိုင်ငံတော်ဝင်စားမှာဒါကြောင့်မင်းတို့နောက်သားရမှာကယ်တင်ရှင်ရောက်ပြီးတော့ကောင်းငင်နိုင်ငံတော်ဝင်စားခွင့်ရမယ်လို့ပြောတာဖြစ်တယ်ဟောဒါကြောင့်ကောင်းငင်နိုင်ငံတော်ဆွဲစကားတွေ့ပြီနော်
ဟုတ်ပြီနော်ကဲနောက်တစ်ခုမာကု1:15မှာသခင်ယေရှုပြောတာချက်ဖတ်ရအောင်ဟဲ့ပြီလားဟုတ်ပါမကြတော့ဖယားသခင်နိုင်ငံတော်တည်လို့နေပြီ။ဟော။နောက်တာရပါ။အဓိပ္ပာယ်အတူတူပဲ။ဒါမဲ့ဒါကကောင်းကင်နိုင်ငံတော်မဟုတ်ဘူးနော်။အဓိပ္ပာယ်တူတယ်၊နေရာမတူဘူး။ဒါကကောင်းကင်လို့ပြောလို့ရောကောင်းကင်မှာပေါ့။ဒီဖယားနိုင်ငံတော်ကတော့ကောင်းကင်မှာမဟုတ်ဘူး။ဟော။ဒါကိုကျွန်တော်ပြောတာနော်။သဘောပေါက်ပြီနော်။ဟိုမရှင်းလည်းမေးလို့ရပါတယ်နော်။ဒါပေမဲ့အဓိပ္ပာယ်တူတူပဲ။ကောင်းငင်နိုင်ငံတော်မှာလည်းဘယ်သူအုပ်ချုပ်လဲဘယ်သူအုပ်စိုးလဲဟုတ်တယ်ဘုရားသခင်ပဲဘုရားသခင်နိုင်ငံတော်မှာလည်းဘယ်သူအုပ်စိုးလဲဘုရားသခင်နိုင်ငံတော်ပဲအုပ်စိုးတာဟုတ်ပြီနော်တိပြီသဘောပေါက်တယ်နော်မရှင်းလည်းမေးပါလို့ဘုရားသခင်နိုင်ငံတော်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နည်းနည်းပူအရေးကြီးတယ်ကောင်းငင်နိုင်ငံတော်ကအခုမရှိသေးဘူးနော်ကောင်းငင်နိုင်ငံတော်အခုမရှိသေးဘူးမရှိသေးဘူးဆိုမပြီးသေးဘူးပေါ့နော်အဲ့ဒါကိုဘယ်မှာတွေ့လဲဆိုရင်ယောဟန်14မှာကျွန်တော်ဖတ်ရအောင်နော်။ကောင်းကင်အိမ်တော်ကအခုမပြီးသေးဘူးလို့နော်။ယောဟန်14:3မှာကျွန်တော်ဖတ်ကြည့်ပါ။အာဒီငါနှစ်ကိုဖတ်မယ်ကျော်ပြီးတော့အပေါ်တက်ပြီးတော့ငါဖတ်ဤအကြောင်းကောင်းကင်နိုင်ငံတော်ကအခန်းတွေကနော်သခင်ယေရှုကပြင်ဆင်နေတုန်းဖြစ်တယ်ပြန်မမလာသေးတာနော်မပြီးသေးဘူးဟုတ်တယ်လေပြင်ဆင်နေတုန်းလေပြီးမှငါပြန်လာမယ်လို့เนาะအငယ်သုံးပါငါဒီတော်၍ထိုးတင်တို့နေเสียအရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရအရာ၌တင်တို့ရှိစေခြင်းကတင်တို့ကိုငါထံသို့သိမ်းဆဲမယ်အဲ့ဒါ rapture ပေါ့เนาะဒါတော့နောက်မှเนาะခေတ်ကာလခုနှစ်ပိုင်းเนาะတင်ရမလို့ဖြစ်တော့ဒါသွားပြောတော့ဒါပဲကိစ္စမရှိဘူးအဲ့လိုပဲမှတ်ထားလိုက်ဒါကြောင့်ကောင်းကင်နိုင်ငံတော်ကတည်နေတည်ဆောက်နေတုန်းဖြစ်တယ်မပြီးသေးပါဘူးအဲ့ဆိုရင်အခုလောလောဆယ်ဒီကြားထဲမှာယုံကြည်သူတွေနော်တည်ရင်ဘယ်သွားလဲလူကကြည့်အောင်နော်လူက22:43မှာဟုတ်ပါလူက22:43မှာဟုတ်ပါဟုတ်ပြီယနေ့တွင်တင်းတင်းငါနဲ့အတူကောင်းငင်နိုင်ငံတော်မှာရှိမယ်လို့မပြောဘူးနော်ဘယ်မှာရှိမလဲပရတိတုဘုံအင်္ဂလိပ်က paradise နော်ဟိုတယ်နာမည်ပြောတာမဟုတ်ဘူးနော် paradise ဆိုတာပရတိတုဘုံနော်ဟိုတယ်ကလိုက်မဲ့တာပရတိတုဘုံဆိုတာယုံကြည်သူတွေကောင်းငင်နိုင်ငံတော်ကိုမဝင်စားခင်မှာခဏနော်ဝိညာဉ်တွေနေတဲ့နေရာဓမ္မဟောင်းမှာတော့ဘူဘီတို့ရဲ့စီဝေးရာလို့ပြောတယ်ဓမ္မတိမှာပရတိတုဘုံဒါကြောင့်ကောင်းကင်နိုင်ငံတော်ကတည်ဆောက်နေစေဖြစ်တယ်เนาะဒါပေမဲ့ကောင်းကင်နိုင်ငံတော်ရောက်ဖို့လေဘာလို့ဖို့လို့လဲနောင်တရပြီကယ်တင်ရင်းရောက်မှရောက်မှလေဒါကြောင့်ဒီစကားပြောတာဖြစ်တယ်ဒီနေ့ကျွန်တော်အထူးပြောချင်တာကတော့ဖယားသခင်နိုင်ငံတော်တဲ့ဖယားသခင်နိုင်ငံတော်ဆိုတာဘာပြောတာလဲကောင်းကင်နိုင်ငံတော်အကြောင်းပြောသလိုဖယားသခင်နိုင်ငံတော်တည်လို့နီးပြီလို့လေနော်တခင်ယေရှုကပြောရယ်နော်ခုနကျွန်တော်ဖတ်သွားပြီမာကု1:15မှာဘာကိုဆိုလိုတာလဲတဲ့နော်အရှင်းဆုံးကြမ်းပိုက်တစ်ပိုက်ကျွန်တော်ပေးမယ်နော်ခြားအများကြီးကျွန်တော်မပေးတော့ဘူးနော်ပေးရင်လည်းပြီးမှာမဟုတ်ဘူးလူကအခန်းကြီး18
ငယ်2021မှာအရှင်းဆုံးအဲဖတ်ကြည့်ရအောင်ဟမ်အဲလုကာ17တစ်ခုနဲ့တို့ရမှာပါရှယ်လို့ဒီဆိုပါရှယ်လို့ဒီလာဟုတ်ပြီနော်။ဒါကြောင့်ဖျားသခင်နိုင်ငံနဲ့ကောင်းကင်နိုင်ငံတို့ကအဓိပ္ပာယ်တူတူပါပဲလို့ဒါပေမဲ့နေရာဒေသတော့ခြားသွားတာ။ဒီနေရာမှာဖျားသခင်နိုင်ငံတို့လို့ပြောတဲ့ခါမှာယေရှုကကောင်းကင်နိုင်ငံတို့လို့ပြောတယ်။ဖျားသခင်နိုင်ငံတို့လည်းနှစ်ခုစလုံးပြောခြင်းအဖြစ်အဓိပ္ပာယ်ကတစ်မျိုးတည်းဖြစ်တယ်။ဒါပေမဲ့နောက်ဆုံးမှာသခင်ယေရှုဘာပြောလဲ။မျက်စိနဲ့မြင်တဲ့အရာမှာတည်တာမဟုတ်ဘူးတဲ့။ဟိုမှာရှိပါဒီမှာရှိပါပြောလို့မရဘူး။မင်းတို့အထဲမှာရှိတယ်ဟုတ်ပြီနော်ဒါမရှင်းသေးဘူးဒါအစလေးပဲပေါ့နော်ဒါကြောင့်ဘုရားသခင်နိုင်ငံတော်တကယ်နိုင်ငံတော်အစ်စ်ကဘယ်မှာရှိလဲစိတ်နှလုံးထဲမှာရှိတာအထဲထဲမှာရှိတာအဲ့တော့ဒီနေ့ပြောခြင်းနဲ့ဘုရားသခင်နိုင်ငံတော်ကလည်းအဲ့ဒီစိတ်နှလုံးထဲမှာရှိတဲ့နိုင်ငံတော်ကိုပြောမှာဖြစ်တယ်အနှစ်တထောင်ကျွန်တော်မပြောဘူးနော်ဟုတ်လားကောင်းကင်နိုင်ငံတော်လည်းမပြောဘူးကောင်းကင်နိုင်ငံတော်မပြီးသေးဘူးဟောအနည်းတထောင်လည်းမရောက်သေးဘူးလေထားလိုက်တော့အဲ့ဒီအထဲထဲမှာရှိတဲ့ကောင်းကင်နိုင်ငံတော်နဲ့ဖျားသခင်နိုင်ငံတော်အကြောင်းကျွန်တော်ပြောမှာဖြစ်ပါတယ်ကောင်းကင်နိုင်ငံတော်ကမင်းတို့အထဲမှာရှိတယ်လို့ပြောတာကဘာအဓိပ္ပာယ်လဲဆိုရင်ယောဟန်15ငယ်16ကနေ19မှာဖတ်ပါလို့အဲ့ဒီမှာအဓိပ္ပာယ်ရှိတယ်နော်ကောင်းကင်နိုင်ငံလို့ပြောတဲ့ခုနလူက16:20-21မှာကောင်းကင်နိုင်ငံလို့ပြောတဲ့အကြောင်းကယောဟန်ခန်းကြီး15အငယ်16ကနေ19မှာရှိတယ်ဖတ်ကြည့်ပါတင်းတို့စီငယ်ဆက်ကူမှာတင်တို့ဒီလောကီနဲ့မဆက်ဆံလောကီထဲကငါရွေးကောက်တော်သူဖြစ်တော်ကြောင့်လောကီသားတွေမုန်းမယ်ကျွန်တော်ကဘုရားသားသမီးရေနော်ဘုရားသားသမီးဆိုတာသိလားဘုရားသားသမီးဆိုတော့လောကီသားမဟုတ်လောကထဲမှာနေတယ်ဒါပေမဲ့လောကသားမဟုတ်ဘူးဘာသာလဲကောင်းကင်သားအဖေခန်းကြီးတက်မှာအဲ့ဒီအကြောင်း sorry အဖေနှစ်ဧဖေခန်းကြီးနဲ့ခြောက်ကိုဖတ်ကြည့်ပါယေရှုခရစ်ကိုယုံကြည်တဲ့လူတွေဟုတ်ပါယေရှုခရစ်အမေကာလို့သာမျက်စေရကောင်းကင်ရဲ့နိုင်နေရာပေးတော်မူပြီဟုတ်ပြီနော်ခရစ်တော်ကိုယုံကြည်တဲ့လူကယေရှုခရစ်အားဖြင့်ထားမြောက်ပြီးတော့မှဘယ်မှာနေရာရလဲကောင်းကင်အိယာမှာနေရာရတာခုနယောဟန်ဆန်ကားကဘာပြောလဲမင်းတို့ကိုလောကီဟာလာတဲမှာအသက်ရှင်ပေမဲ့နော်လောကတွေကငါရွေးကောက်တာထားတဲ့လူဖြစ်တယ်။နော်ဒါကြောင့်လောကီသားတွေနဲ့မဆက်ဆံဘူး။ဒိဗေကလောကသားမဟုတ်ဘူး။လောကထဲမှာအသက်ရှင်တော်လေလောကသားမဟုတ်ကောင်းငင်သားဖြစ်တယ်ဆိုတော့ကိုပြောတဲ့အခါမှာကောင်းငင်နိုင်ငံတော်ကမင်းတို့အထဲမှာရှိတယ်လို့ပြောတာဖြစ်တယ်။ဟုတ်ပြီနော်။ဒီနေ့ကျရင်ဘယ်သွားမလဲကျတို့ဘယ်သွားမလဲ။ဟုတ်တယ်။ခရစ်တော်ပြင်ဆင်နေတဲ့ကောင်းငင်နိုင်ငံတော်မှာအခန်းထဲမှာတခန်းမရလားမရောလား။တခန်းရမယ်။နော်ဟာတာတွေအများကြီးရှိတယ်ကောင်းကင်နိုင်ငံမှာအခန်းနဲ့ပတ်သက်ပြီးတော့နော်တမန်တော်ရှေ့အာတယောက်ကားတဲ့ယုံကြည်သူတယောက်ကတည်သွားတော့ရှင်ပေတုနဲ့တွေ့တာတဲ့ရှင်ပေတုကကောင်းကင်နိုင်ငံတော်ရဲ့တကားမှာတကားဆောင်ဖြစ်နေတယ်ဖွင့်သွားတယ်ဝင်သွားတယ်အထဲရောက်တဲ့ခါကျတော့သူ့အခန်းကိုလိုက်ပြတယ်ရှင်ပေတုကမင်းနေရာမှာဒီအခန်း
ဟာခင်ဗျာကျွန်တော်နေရတဲ့ခန်းတည်တည်လေးပါလားအေးလေးနဲ့မင်းလောကမှာတည်တည်လေးပဲဖျားတွေ့လောက်တော့ဦးတဲ့အဲ့တော့ပဲရမှာပေါ့တဲ့အဲ့ဒါ तू ကလည်းအေးပါအေးဒါလည်းအလိုတော်ပေါ့နော်ဒါနဲ့တုံးရလောက်နေတဲ့ခါကျတော့ဟိုဘက် तू နေတဲ့အခန်းရဲ့ဟိုဘက်အချမ်းမှာတုံးတက်တိုက်ကြီးရသူတွားချိတယ်အဲ့လူကို तू တိတယ်လောကမှာနေတော့သူ့ထက်တောင်စိုးသေးတယ်ဖះရတဲ့လည်းဘာမှလို့ငူယူပြီးတော့မှကဲတဲ့ညင်းလေးပဲရတာဟာဒီအောင်တုံးထက်တိုက်ကြီးဖြစ်တယ်အဲ့တော့မချင်းတော့ဘူးပေတုပြောတယ်ပေတုခင်ဗျားကကျွန်တော်ပြောတော့ကျွန်တော်ကချင်းတာအခုဟိုပဲဟိုကောင်ကျွန်တော်တိတယ်တဲ့တုံးထက်တိုက်ကြီးနဲ့ဘယ်လိုဖြစ်တာလဲမင်းမသိဘူးလားအဲ့ဒါငါရောက်ဖတ်လေတဲ့အဲ့တော့အခန်းတော့ရမှာနော်အဲ့တော့အခန်းရှိတယ်ဆိုတော့ဒါဒီဟာသားကလည်းဟာကျန်းစံနေတာမကဲဘူးဒါပေမဲ့ရည်ရလေးပေါ့အဲတော့ပီတုရောက်ပါတော့ခန်းအကြီးရရတာပေါ့ဟောဒါကြောင့်အခန်းကောင်းဝင်နိုင်ငံတော့အခန်းမပြီးသေးပါဘူးလို့စောင့်နေပါတယ်เนาะအဲ့လိုဖြစ်မှာမဟုတ်ပါဘူးလေเนาะဒါဟာတော့လေးပေါ့ဒါကြောင့်ကောင်းဝင်နိုင်ငံတို့လို့ဒီကျမ်းပိုက်ထဲမှာပြောတာဖြစ်တယ်ဟောဒါကြောင့်ကျွန်တော်တို့ကကောင်းဝင်သားဖြစ်တယ်ဆိုတာကိုသိဖို့ဟောကောင်းဝင်နိုင်ငံတို့ကမင်းတို့အထက်မှာရှိလို့ပြောတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့ယုံကြည်သူတွေဘယ်လိုအသက်ရှင်မလဲငါတို့ကကောင်းကင်သားမဟုတ်ဘူးအာမြေကြီးသားမဟုတ်ဘူးခဏနေတာနော်ခဏနေတာလေအဲ့လိုကျွန်တော်သဘောထားမှာဖြစ်တယ်ဖခင်နိုင်ငံတော်ကြတော့နည်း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 ပါလေလို့ဖခင်နိုင်ငံတော်ကြတော့အแทးမှာရှိတယ်လို့ဟောပြောတဲ့အခါမှာနောက်ထပ်ကြမ်းပိုက်တစ်ပိုက်နော်အားလုံးဖတ်ဘူးပါလေအဲ့ဒီကြမ်းပိုက်ဒါပေမဲ့ပြန်တတိပေးတာပေါ့နော်ပြန်ပြတော့နော်တတိပေးရတဲ့နော်ကျမ်းပိုက်ပေါ့ကောရင်သူဩဒါစာမှာရှိပါတယ်နော်ကျွန်တော်ခဏခဏဖတ်တဲ့နော်ကျမ်းပိုက်ဖြစ်ပါလိမ့်မယ်ကဲကောရင်သူဩဒါစာပထမဆုံးအခန်းကြီး6ငယ်19နဲ့ဆက်တော့ဖတ်ကြည့်ပါလို့ဘုရားသခင်နိုင်ငံတော်နဲ့เนาะသွားကြိုက်ဖတ်ကြည့်ပါယုံကြည်သူတွေဘာပြောလဲမင်းတို့အထက်မှာတာရှင်သောဝိညာဉ်တို့ကျင်းဝတ်တဲ့အခါမှာမင်းတို့ရဲ့ကိုယ်ခန္ဓာကဘာလဲတာရှင်သောဝိညာဉ်တို့ကျင်းဝတ်တဲ့ဗိမာန်တို့ဖြစ်တယ်မပိုင်ဘူးဖျားပိုင်တယ်နိုင်ငံတော်ကမင်းတို့အထက်မှာရှိတယ်လို့ပြောတဲ့အခါမှာကျွန်တော်အသက်တာကိုပြောတာဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဗိမာန်တို့ကိုပြောတာဖြစ်တယ်အဖက်ဟောရာဆာမှာရှိတဲ့အခါမှာအဖေခန်းကြီးလေးအငယ်ဆက်တစ်ကိုကျွန်တော်ကြည့်ပါခွတ်တော်ဤတရှိသောဝိညာဉ်တော်ချိန်ဝတ်တဲ့ယုံကြည်သူတွေစုဝေးလိုက်တဲ့အခါမှာခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်သွားတယ်လို့ကျမ်းစာကပြောတယ်။အဲဒီခရစ်တော်ရဲ့ကိုယ်ခန္ဓာကိုတိဆောက်ဖွင့်ရင်ဘုရားသခင်ကခရစ်တော်ကစုကျေးဇူးပေးပြီးတော့မှဆရာတွေ၊ prophet တွေ၊တမန်တော်တွေဟောခန့်ထားတယ်ပြောတယ်။ပြီးတော့မှယုံကြည်သူတွေကအဲဒီခရစ်တော်ရဲ့ကိုယ်ခန္ဓာမှာပါဝင်တဲ့အင်္ဂါချင်းတွေဖြစ်တယ်။အဲဒါအငယ်25မှာဖတ်ကြည့်ပါထို့ကြောင့်ဟုတ်ပြီနော်ယုံကြည်သူတွေကခရစ်တော်ရဲ့ကိုယ်ခန္ဓာမှာပါတဲ့အင်္ဂါချင်းတွေဖြစ်ပြီးခရစ်တော်ရဲ့ကိုယ်ခန္ဓာကအသင်းတော်ဖြစ်တယ်လို့ဟုတ်ကဲ့ဘတ်တော်မှာ
ဖော်ပြပါတယ်ဒါကြောင့်ဘုရားသခင်နိုင်ငံတော်လို့ပြောတဲ့အခါမှာကောင်းကင်နိုင်ငံတော်မဟုတ်တဲ့အတွက်ကြောင့်ဘုရားသခင်အုပ်ဆိုးခြင်းရှိတဲ့နေရာအဲ့ဒီအတင်းတော်မှာဥကောင်းကနော်ခရစ်တော်ဖြစ်တယ်ဆိုတာလေနော်ဒါအတင်းတော်ကြောင့်လိလာတော်မဟုတ်တဲ့အတွက်ကြောင့်အသေးစိတ်ကျွန်တော်ပြောတော့ဦးရှိပါတယ်လို့နော်နော်ဥကောင်းတိဟုသောနော်ခရစ်တော်၌အရာမှာကြီးပွားဖို့ဖြစ်တယ်ဆိုတာလေငွေ15မှာနော်မေတ္တာစိတ်နဲ့တမာတရားကိုဟောပြောသဖြင့်ဥကောင်းဒီဟုသောခရစ်တော်မှာအရာရာတို့၌ကြီးပွားကြမည်အကြောင်းဒီအသင်းတော်ရဲ့ဥကောင်းအသင်းတော်ကိုအုပ်ဆိုးတာဘယ်လိုလဲခရစ်တော်ဖြစ်တယ်ဒါကြောင့်ဘုရားသခင်နိုင်ငံတော်ကအသင်းတော်ကိုပြောတာလည်းဖြစ်ပါတယ်ဒါကြောင့်ယုံကြည်သူတွေအနေနဲ့ပျောက်သောသားကအဖေးအိမ်တော်မှာလုံခြုံမှုတွေအောင်မြင်မှုတွေသူ့အတွက်အခွင့်အရေးတွေရှိသလိုယုံကြည်သူတွေလည်းဘုရားသခင်နိုင်ငံတော်ဖြစ်တဲ့ခရစ်တော်ရဲ့ကိုယ်ခန္ဓာဒီဟုသောအသင်းတော်အแทမှာဘာရှိလဲလုံခြုံမှုတွေအောင်မြင်မှုတွေရှိတယ်ရိုးလေးပါပဲပြောမယ်ဆိုရင်တော့နော်လူတော်တယောက်တည်းနေလို့မရဘူးနော်နေလို့ရလားတယောက်တည်းနေလို့ရရင်ဘာမိမဘာယောက်ျားမှမယူရှုပ်တယ်လေဟုတ်တယ်မလားတယောက်တည်းနေလို့မရတဲ့ကြောင့်အိမ်တော်ပြုရတယ်သားသမီးတွေရှိရတယ်နော်မီးကလေးတွေဆရာတော့ဟုတ်လားဒါလိုအပ်တယ်သူ့အသက်တာနဲ့သူ့အချိန်နဲ့သူလေဆရာတို့ဇင်းတမောင်တန်နှစ်ယောက်အိမ်တော်ပြုတ်ပြီးတဲ့အခါပြင်းတယ်ကွာတကယ်ပြောတာပြင်းစရာကောင်းတယ်နှစ်ယောက်သေးလေအစားတော့ကတော့ဘယ်လိုပြောမလဲတခုပဲကွာသွားတာအရင်တော့သူ့အိမ်မှာသူနေရကိုယ့်အိမ်မှာကိုနေတယ်အပြင်မှာတွေ့ကြတယ်လက်ထပ်လိုက်တဲ့အခါကျတော့သူ့အိမ်မပြောင်းကိုယ့်အိမ်ပြောင်းကိုယ့်အိမ်မှာကိုနေတယ်ဒါပဲလေဟောပြင်းစရာကောင်းအောင်နော်ဟုတ်တယ်တယောက်မျက်နှာတယောက်ကြည့်တော့ပြင်းတယ်ဒါပေမဲ့တမီးအကြည့်ကိုမွေးလာတဲ့အခါမှာတော့နော်မပြင်းတော့ဘူးနော်ဩခလေးရလာဩအဲ့တော့မှတိတယ်အိမ်တော်ရဲ့ဖေအမေရဲ့တောင်းဝန်ဆိုတာတာပြီး9ရောက်ကိုရပြီးတဲ့အခါမှာတော့အိမ်တော်ရဲ့တောင်းဝန်လည်းတိသွားတယ်နော်အခုဆိုရင်တော့အိမ်တော်ရဲ့အရသာလည်းတိတော့ဘာလို့လဲတာသမီးတွေရှိတော့လဲနော်အများကြီးပဲနော်အထောက်အပံ့နော်တခုခုဟာလားသမီးကြီးကနော်မိဘရဲ့ကိုစားသူ့မောင်နှင်ညီမတွေထိန်းတယ်တော့ဒီကတခုဆိုဖုန်းပဲဆက်လိုက်တာပတ်စံပဲပို့လိုက်တာလူမသွားဘူးအလုပ်ဖြစ်တယ်နော်အဲကြောင့်လူကတယောက်တည်းနေလို့မရလို့အိမ်တော်ပြုတယ်တားသမီးရှိလာတဲ့အခါမှာအဲ့ဒီအချိုးနော်ရက်တီနိုင်လားလားဒီနေ့ဆရာဒီမှာအေးဆေးတေးယုံဆရာလောက်ပြီးတော့ရက်တီနိုင်တာဟိုမှာတားသမီးနော်သမီးကြီးရှိတဲ့အတွက်ပေါ့မရှိရင်တော့ပြဿနာပဲနော်မရှိရင်တော့ဒုက္ခရောက်မယ်ဒါပေမဲ့သမီးကြီးကအိမ်တော်ကျသွားတဲ့အခါတော့နေတော့ခက်တာပေါ့ဒါပေမဲ့လည်းသူ့ကိုလည်းပြောရတာပေါ့အင်တော်ကြသွားပြီမဲ့လေကို့မောင်နဲ့ညီမတွေကြည့်ပါအချိန်ပြည့်မကြည့်နိုင်ပြီမဲ့လေတတ်နိုင်တော့တခုဖြစ်ရင်ဖုန်းဆက်လိုက်ပါလို့အဲ့တော့တယောက်တည်းနေလို့မရတဲ့အတွက်ကြောင့်ရက်ဒီလို့မရတဲ့အတွက်ကြောင့်အင်တော်သားသမီးတွေဟောသားသမီးတွေကအသက်ကြီးလာတဲ့အခါမှာမိတွေဟောဟလာအဖိုးနဲ့အဖွားကိုလာပြီးလက်တွဲပြီးတော့မှမိတွေကဟောကြည်လာမှာဖြစ်တယ်တကယ်တမ်းဒုက္ခရောက်ရင်ပေါ့နော်ဆရာရှိမှာတော့အတော်တယောက်ရှိပါတယ်အတော်အရင်ပါလို့နော်အဲဆရာမြန်မာပြည်နေတော့သူ့အိမ်မှာခေါ်ထားတာဘာလို့ဆိုအပြူကြီးဖြစ်တော့ဒါသမီးလည်းမရှိဘူးအာဟိုတူမအကြည့်ပဲမကြည့်နိုင်ပါဘူးဒူဒီမအကြည့်ပဲဘာလို့သူ့သားသမီးမဟုတ်ဘူးလေနော်သူကလေဖြတ်နေတယ်နော်တခါလေည7နာရီထိုးရင်ခေါ်ရင်ခေါ်တာနော်အချိန်မရှိဘူးသူကမနေ့4နာရီလေလာပါဦးလာပါဦးဆိုဘာဖြစ်မှမသိဘူးအတခါလေးလေ3နာရီလောက်မှခေါ်ခြင်းခေါ်တခါလေးလေတညာလုံးမခေါ်ဘူးမနေ့မိုးလင်းမှခေါ်တယ်အဲ့တော့ဓာတ်မခံနိုင်ဘူးနော်သားသမီးမရှိတော့နော်ခက်တယ်ဒီနေ့တကယ်ပဲအဖိုးကပြီးပြီးတော့မှနော်မိဘကိုပြုစုမှသားသမီးပဲဖြစ်တယ်နော်ဂျင်မယားကဇနီးမောင်နှံပဲနော်တကယ်တမ်းဒုက္ခရောက်တဲ့အခါမှာနော်ယောက်ျားကိုကူမှာကို့ဇနီးပဲတခြားလူမလာဘူးဒီလိုပဲဝိညာဉ်ပိုင်းမှာလဲဘုရားခင်နိုင်ငံတော်အแทမှာရှိတဲ့နော်ဖရာရဲ့ကောင်းကြီးမင်္ဂလာနဲ့အဲ့ဒီနိုင်ငံတော်သားအချင်းချင်းကနော်မဆသွားမှာဒါကြောင့်အောင်မြင်ခြင်းကဖရာနိုင်ငံတော်အထဲမှာပဲရှိတယ်ဆိုတာနော်ပြောကြပါတယ်လို့နော်တိတ်ရေးချီးတယ်ဒါဦးသိစေကြပါတယ်လို့အခုတော့နောက်ဆုံးအနေနဲ့ပေါ့နော်ဒီနိုင်ငံတော်ရဲ့အကြောင်းညီကုန်းချုပ်ဖို့တော့အဲ့ဒီဖရာကြီးရဲ့နိုင်ငံတော်အထဲမှာရှိတဲ့နိုင်ငံတော်သားတွေကဘယ်လိုအသက်ရှင်တက်လဲဆိုတာလေးနော်ဒါနဲ့ညီကုန်းချုပ်မယ်ပြီးရင်ဘုရားခင်နိုင်ငံတော်အတွက်ဘယ်လိုပါဝင်တဲ့တယ်လဲဆိုတာလေအဲ့နှစ်ခုနဲ့နော်
ဒီနေ့ဒီကုန်းချုပ်ပါမယ်လို့အဲ့ဆိုတော့9နာရီတော့ထိုးရလဲထိုးမှာပါနော်မထိုးရလဲဆက်သွားမှာပေါ့ကြည့်ကြည့်အောင်မဒေခန်ကြီး78မှာဒီအကြောင်းကိုတခေရွှေကပြောပါတယ်လို့မဒေခန်ကြီး78အငယ်1ကနေ4မှာဘုရားသခင်ရဲ့နိုင်ငံတော်ထဲမှာနေတော့သူပဲပြောပြောကောင်းငင်နိုင်ငံတော်ကိုသွားမယ်လူပဲပြောပြောပေါ့အတူတူပါပဲလို့ကဲမဒေ78ပါတီအောင်ပြေကောင်းကင်နိုင်ငံတော်ဝင်မဲ့ကျောင်းပိတ်လူတွေအနေနဲ့ဖျားသခင်နိုင်ငံတော်သားတွေအနေနဲ့ဘယ်လိုအသက်ရှင်တဲ့လဲနှိတ်ချ၍သူငယ်ကဲသို့မဖြစ်ရင်ပြောင်းလဲ၍သူငယ်ကဲသို့မဖြစ်လေကောင်းကင်နိုင်ငံတော်မရောက်ဘူးသူငယ်ကဲသို့နှိတ်ချတဲ့လူဟာကောင်းကင်နိုင်ငံမှာတာ၍ကြီးမြတ်တဲ့လူဖြစ်မယ်လို့ဟောပြောပါလေတော့ကျွန်တော်တို့ကလူက15နဲ့ကျွန်တော်ကြည့်တဲ့အခါမှာဘုရားသခင်နိုင်ငံတော်ကောင်းကင်နိုင်ငံတော်အထက်မှာရောက်တဲ့လူကနှိတ်ချတယ်ကျွန်တော်ကျွန်လိုပဲတားနေမှာမထားပါနဲ့ကျွန်လိုပဲထားပါတော့ဆိုရက်ဟောသူရဲ့နှိတ်ချခြင်းနဲ့ဒီနေ့ပြန်ကြည့်တဲ့အခါမှာမှန်မှန်ကန်ကန်ပေါ့ပြောတဲ့လူဟောတခုခုပြဿနာဖြစ်လို့မှန်မှန်ကန်ကန်ပြောတဲ့လူဟာကလေးတွေပဲဆိုတော့တွေ့ရတယ်ကလေးကမလိမ်ဘူးเนาะကလေးကမလိမ်ဘူးတခုခုသူတို့ရှင်းပါလို့ရင်အမှန်အတိုင်းပဲလူကြီးကတော့ပြဿနာတက်မှာဆိုလို့ပတ်ပြက်ပြီးတော့ကလေးကအမှန်အတိုင်းပဲပြောတယ်เนาะကျွန်တော်အတင်းတော့မှာပြဿနာတခုဖြစ်တယ်เนาะဒါဥပမာလဲကျွန်တော်ပြောတာပါတချေးဆိုနေနဲ့မိကြီးပြတ်သွားတယ်လူကြီးတွေကတော့အော်မီးပြတ်သွားလို့ဒါပေမဲ့ထိုင်းနိုင်ငံမှာမီးမပြတ်ဘူးဘယ်လိုမီးပြတ်မလဲမမပြီးမှမဟုတ်တာအော်ဘဘူးလုံးတော့လဲကွာဘာလို့ဆိုဘဘူးမှမပြောဘူးဗဇပ်ပိတ်ဘဘူးမှလည်းတရားခံအတွေ့ဘူးလေမမြင်ဘူးလေဒါပေမဲ့ပြဿနာတက်ချင်တော့အဲ့ဒီပြဿနာအဖြေပေါ်ချင်တော့အဲ့ဒီမီးကိုသွားပိတ်တဲ့လူကိုခလေးတယောက်ကတွေ့တယ်အဲ့ဒီအချိန်ကခလေးတွေလာပြီးတော့မဲဆောက်ကခလေးတွေလာပြီးအတင်းတော့မှတဲတဲ့အချိန်အဲ့ဒီခလေးတယောက်ကဒီဆရာလောက်တာလားပြီးပါပြကွိုင်မဲပါကြီးကြဲအဲ့ဒီဆရာတော့အဲ့ကလေးကိုတတ်ချင်မလားမသိသူလောက်တာတဲ့အဲဘာမပြောတော့ပါဘူးအဲ့ပြဿနာဆရာလည်းမပြည့်ဆရာတိတယ်ဘသူလောက်တာလဲဘသူပိတ်ဘာကြောင့်လောက်တာလဲဆိုလဲရှိသေးတယ်နော်အပြုတ်ကိုဖုံးတဲ့အနေနဲ့တော့ပိတ်လိုက်တာတော့ဘုရင်ပြဿနာနော်ဖះเจ้าမှမလုတ်တဲ့မလုတ်တဲ့တဲ့အရာတခုလုတ်နေရဆရာမြန်မာပြည်သွားတော့ခိုးပြီးတော့လာလောက်တာအဲ့ဒါတိသွားမှဆိုတော့သူကမိသွားပိတ်လိုက်တာကလေးတယောက်ကတွေ့တယ်သူလောက်တာဆိုတော့အဲ့နောက်ကဆွတဲ့ပြဿနာလဲပေါ်တာပေါ့သူလောက်တာလို့ပြောမှရှင်းပြီလေသူဘာကြောင့်လောက်တလဲဆိုတာနောက်မှာဟောဒါကြောင့်လူကြီးကဟောအပြစ်ကိုဖုံးတတ်တယ်ကလေးကတော့အမှန်တိုင်းပဲတကယ်လို့အဲ့ညမှာလူကြီးတယောက်ဆိုမပြောဘူးဘာလို့လဲသိလားဟောသူ့နေရာမှာလဲသွားတဲ့သူကြွေးတယ်ထမင်းလဲစားပြီးသူ့ကိုလဲလက်ညှိုးထိုးရင်ဘယ်ကောင်းမလဲလို့လူကြီးကဒါပေမဲ့အမှန်တရားဆိုတာပြောလို့ပြောရမှာကလေးကတော့ပြောင်းမယ်ကလေးမလို့သူလောက်တာလို့ဆိုပြောလိုက်တာပေါ့ဒါကြောင့်သူငယ်ကဲတော့ပြောင်းလဲပါလို့ပြောတာအမှန်ကိုအမှန်အတိုင်းပဲဝန်ခံရတဲ့တတိရှိပါကိုလိုလိုဒီလိုလိုနော်ဘာလိုလိုမလုပ်နဲ့အဲ့ဒါဘုရားသခင်နိုင်ငံတော်သားမဟုတ်ဘူးဘုရားနိုင်ငံတော်သားတွေကခလေးလိုပဲနှိတ်ချတယ်ပြောစရာရှိလဲအမှန်ပဲနော်ပြောချင်လဲပြောရမှာပဲလေဘာဖြစ်ဖြစ်ပေါ့မပြောချင်လဲမပြောနဲ့ပေါ့မဟုတ်လားဒါကိုပြောတာဖြစ်တယ်နော်ဒါကြောင့်နိုင်ငံတော်သားတွေသူငယ်ကဲသို့ပြောင်းလဲပါယဉ်ညံနဲ့နော်ဟာလာညံစိမ့်ညံဝါမရှိနဲ့ယိုးပဲဟောဟုတ်တယ်ဘုရားရှင်နိုင်ငံတော်ထဲမှာယိုးယိုးပဲဘုရားသခင်နော်ကိုခန္ဓာအတင်းတော်ထဲမှာယိုးယိုးပဲနေပါဘာမှနော်ဟိုအာဒီယာမလုပ်ချင်နဲ့ဘုရားသခင်အလိုတော်မရှိဘူးဘုရားသခင်နိုင်ငံတော်သားကဘာဖြစ်လဲအဲ့ဒီလိုနေတဲ့လူကတဲ့ဘာဖြစ်မလဲ
ကောင်းငင်နိုင်ငံတော်၌တာ၍ချီးမြှောက်လိမ့်မယ်ခုနကဆရာပြောတဲ့ဟာတထဲမှာသုံးထပ်တိုက်ကြီးနဲ့တာ၍ချီးမြှောက်လိမ့်မယ်အဲ့လိုနေတဲ့လူကကောင်းငင်နိုင်ငံတော်ကြရင်နော်တာ၍ချီးမြှောက်မယ်နော်နေရာရမယ်ဒိဗေကဖခင်အတိမတ်ပြုမယ်လို့ပြောတာဖြစ်တယ်ဒါကြောင့်ဖခင်ကနှိမ့်ချခြင်းနဲ့ယူသားခြင်းကိုလူကျင်တဲ့ဖခင်ဖြစ်တယ်ဘုရားခင်ဒီတစ္ဆာရှိတဲ့ဖုရားကောင်းကင်နိုင်ငံတော်သားတွေကတစ္ဆာရှိပါ။ဘာဖြစ်လို့လဲတစ္ဆာရှိတဲ့ဖုရားရဲ့နိုင်ငံတော်သားလေဟုတ်တယ်မလားတစ္ဆာရှိတဲ့ဘုရားခင်နိုင်ငံတော်သားပြောပြလို့မှတစ္ဆာမရှိဘူးဆိုရင်ဘယ်လိုလုပ်မလဲ။အဲကြောင့်တစ်ချက်နှိမ့်ချခြင်းနဲ့သူငယ်ကဲသို့အသက်တာပြောင်းလဲဖို့ရန်ဘုရားအလိုတော်ရှိတယ်လို့။ကဲယောမခန်းကြီးအာ14အငယ်ဆက်ခွနဲ့လည်းတစ်ချက်ကြည့်အောင်လို့နော်နည်းနည်းအဲဒီမှာဓမ္မတော်ရှင်ဘောလူကဘုရားသခင်နိုင်ငံတော်နဲ့ပတ်သက်လို့ပြောတဲ့စကားရှိပါတယ်လို့ဖတ်ကြည့်အောင်နော်ယောမ14အငယ်ဆက်ခွနဲ့ယောမ14:18ကဖျားသခင်၏နိုင်ငံတော်သည်အစာအတော့၌မတည်ဖြောက်မှတ်ခြင်းငြိမ်သက်ခြင်းတန်ရှင်ခြင်းတန်ရှင်သောဝိညာဉ်တော်အပြင်ရသောဝမ်းမြောက်ခြင်း၌တည်တယ်။ဟောဒီမှာတော့မေသာစားတဲ့ကိစ္စနဲ့ပတ်သက်လို့ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ပေါ့နော်ဟိုဟာစားတာဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောလို့ဘိုးလူကအေးဖျားနိုင်ငံတော်ကစားတာမစားနဲ့အရေးမကြီးဘူးကဖြောက်မှတ်ခြင်းငြိမ်သက်ခြင်းတန်ရှင်သောဝိညာဉ်တော်အပြင်ဝါမြောက်ချင်းမှာတည်တယ်လို့ဩဒီနေရာမှာသတိပေးလိုက်တာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ရဲ့နိုင်ငံတော်သားတွေကဖြောင့်မတ်ခြင်းငြိမ်သက်ခြင်းတန်ရှင်သောဝိညာဉ်တော်အပြင်ခံရတဲ့ဝါမြောက်ချင်းအပြင်ကျွန်တော်တို့ပြဖို့ဖြစ်တယ်နော်တည်ဖို့ဖြစ်ပါတယ်နော်ချားအရာအေးမကြီးဘူးနော်အချားအသေးပွဲပေါ့နော်ဟာစားတာဟင်းသီးဟင်းပဲစားတာဘာစားတာအသားစားတာငင်းခုံပြီးတော့မှလာတာနော်ဆက်ခွနဲ့ရောက်တဲ့ခါမှာပေါလုကအေးဒါတွေဘာမှအရေးမကြီးဘူးกว่าတဲ့မင်းတခုပဲกว่าတဲ့မင်းညီအကိုကစိတ်နာတယ်ဆိုရင်မေတ္တာတရားကိုထောက်ပြီးတော့မစားနဲ့ပေါ့กว่าလို့ပြောပြီးတော့မှသူကဟောဒါကိုဖြတ်ပြောလိုက်တာဖြစ်တယ်ဒါကြောင့်ဘုရားသခင်နိုင်ငံတော်သားတွေကဖြောင့်မတ်ခြင်းညီတဲ့ခြင်းနဲ့တန်ရှင်သောဝိညာဉ်တော်အပြင်ရတဲ့ဝါမြောက်ခြင်း၌တည်သောသူတွေဖြစ်တယ်ဆိုတော့ဟောကျွန်တော်တို့အောင်းဩဘယာတွေ့ပါတယ်လို့ဒါဒုတိယပေါ့နော်အခုအလွန်အရေးကြီးတဲ့နော်ကျမ်းပိုက်တိကောအခန်းကြီး6တိကောအခန်းကြီး6အငယ်9အခန်းကြီး17ကိုကျွန်တော်ကြည့်ပါလို့ဟောကြည့်အောင်နော်ဒီကဲချုပ်နှောင်ခြင်းခံရတဲ့အရင်တော့ကဘုရားသခင်နိုင်ငံတော်သားမဖြစ်တော့ကအထက်ကဩအရာတွေဘုရားသခင်နိုင်ငံတော်ကိုအမွေမခံရတဲ့လူတွေလုတဲ့အရာတွေလုတဲ့ဒါပေမဲ့အခုတော့တဲ့မင်းတို့ကယခုတွင်တခေရှုရဲ့နာမတော်အားဖြင့်၎င်းငါတို့ဘုရားသခင်ဝိညာဉ်တော်အားဖြင့်၎င်းစေကျော်တန်ရှင်း၍ဖြောက်မတ်ရသူရောက်ကြပြီဆရာဒေးဗစ်လာပြောတာကျွန်တော်မှတ်မိတယ်နော်မှန်ပြီလားအဖရိကမှာနော်အမေရိကန်တန်ယုံကြားဘူးလားအဖရိကအရန်ကိုငတ်ပြတ်ပြီးတော့မှရေတောင်တောက်ဆံမရှိတဲ့အတိုင်းပြဒါပေမဲ့အဲ့ဒီအဖရိကမှာရှိတဲ့မြန်မာတန်ယုံကအမေရိကန်တန်ယုံကဘာဖြစ်လဲအမေရိကန်မှာစားတဲ့နော်ဇွန်ခင်းတွေအစားအသောက်တွေပတ်မုတ်တွေချီစ်တွေအားလုံးအဲ့ဒီမှာရှိတယ်ဘာပြောလဲန
ငါတို့ကအမေရိကန်နိုင်ငံသားกว่าငါတို့ကအာဖရိကသားမဟုတ်ဘူးအာဖရိကမှာငတ်နေတာအမေရိကမှာပေါ်တယ်ကျွယ်ဝတယ်မင်းတို့လာချိကြတာယုံတဲ့ကိုရောက်တဲ့လူတိုင်းမြင်ရတယ်ဇွန်းနေခရင်တွေကလည်းဒစိတ်အာ made in USA အကုန်လုံးတခြားတိုင်းပြည်ကလုပ်တဲ့ဟာမရှိဘူးဆိုပါလားစပွဲအစအကုန်လုံး made in USA တွေကြီးပဲဇွန်းခင်းကလည်း USA စားတဲ့အစားအသောက်ကလည်းအမေရိကမှာအကုန်လုံးအဘိလို့လေငါတို့ကအမေရိကန်နိုင်ငံသားกว่าဒီနေ့လေငါတို့ကဖျားသခင်နိုင်ငံတော်သားกว่าဖျားသခင်နိုင်ငံတော်ကိုအမွေမခံရတဲ့လူတွေလို့မတရားသောမိတုံမှာမှုဝဲမယ်ယောက်ျားချင်းဘာဖြစ်မယ်ဟာလာဒီမှာပါတဲ့ဟာတွေလုံနေမယ်ဆိုရင်ငါတို့ကဖျားသခင်နိုင်ငံတော်သားလို့ဘယ်လိုပြောမလဲကျားသာဘာပြောလဲငါတို့ကဖျားသခင်နိုင်ငံတော်သားဖျားသခင်နိုင်ငံတော်ကိုအမွေမခံရတဲ့ကောင်းတွေလုပ်တာမလုပ်ဘူးဘာဖြစ်လို့လဲယေရှုရဲ့နာမတော်အပြည့်၎င်းဖျားသခင်ရဲ့ဝိညာဉ်တော်အပြည့်၎င်းစီကြောတန်ရှင်း၍ဖြောင့်မတ်ရသူရောက်တယ်လို့တက်တည်ပြမှာဖျားနိုင်ငံတော်သားတွေဟာငါတို့ကမညစ်ပတ်တော့ဘာလို့လဲဆေးပြီးပြီလေအသွေးတော်နဲ့ဆေးပြီးပြီရင်ခွေးဆုတ်ပြီးတော့လာတာဟုတ်တယ်ချွေးတော်နော်ဂျိုင်းစောဟမ်ဟိုဟာစောဒီဟာစောမနံဘူးမွေဟာလေရေချိုးပြီးပြီလေရချိုးပြီလားရချိုးမပြီလားဆိုတော့မမေးနဲ့အနံ့တက်တည်ထူသွားလိမ့်မယ်ရချိုးပြီရဲ့အနံ့ဆိုတော့ဇဝင်းထုတ်ကဟမ်တိတ်ကြီးရတယ်နာမည်မကြီးခင်ဆရာတော်နဲ့ဆရာစုံမင်းရဲ့တကယ်ချင်းပေါ့ဆရာစုံမင်းတကယ်ချင်းပေါ့ဆရာစုံမင်းကသူ့အကိုရဲ့တကယ်ချင်းဒီကောင်ကငယ်တယ်ဟောလီဒ်ဂီတာတီးတဲ့ဇုံမျိုးထုတ်ကဆရာစုံမင်းနဲ့ကြောင်းနေပဲပေါ့ဆရာတော်တီးရင်သူတို့လာလာကြည့်တယ်ဘေးရည်လာလာငေးတာတင်ပေးပါဦးမတင်ပေးဘူးကွာမင်းတို့တင်ပေးဖို့အချိန်မရှိဘူးလို့စတာပါအရင်မဲ့ညီကိုလိုပဲဖြစ်တယ်သူကတက်တက်မှာတက်ရမှာသူကရေချိုးဖို့အချိန်မရဘူးထဲဒီကောင်ရင်မွေးတွေဆုတ်ပြီးရင်မွေးတော့ဒပလေးလုံးကုန်ပြီထင်တယ်ဟိုအပေါက်ကနေဒီကအနံ့ရမှွေးနေရပဲဒါပေမဲ့အနားလာတဲ့ခါကျတော့ရေမွေးနဲ့ကတစ်မျိုးချွေးနဲ့ကတစ်မျိုးဟာကောင်းကနားမှာလာနေရစ်တည်ရစ်တည်နဲ့ဆရာဟာလည်းမနေနိုင်အောင်မင်းရင်ရေမချိုးရသေးဘူးမလားဟုတ်တယ်ကျွန်တော်ချိန်မရလို့မချိုးလာခဲ့ဘူး။ရမင်းအခန်းအပြင်ထွက်နေကွာဒီမှာငါတို့ရေမွေးနိုင်နဲ့ချွေးနိုင်နဲ့ရောပြီးတော့ခေါင်းမူးနေပြီလို့။ပြီးဒိုးတော့ဒါကြောင့်ရေချိုးပြီးလို့ရှိရင်နော်။ဘာနဲ့မှမရဘူး။ရေမွေးဆွတ်ထားရင်တော့အာမွေးဒီလိုပဲဖျားသခင်နိုင်ငံတော်သားတွေလေနော်။တန်ရှင်တို့ဝိညာဉ်တော်အပြင်စေချိုးတန်ရှင်ဖြောင့်မတ်ခြင်းတို့ရောက်ပြီဆိုတာနော်တက်တည်ပြဖို့ဖြစ်တယ်။ဒါပဲကြည့်ပါအဖရဲ့အိမ်တော်မှာမနေတဲ့သားကတော့ဝက်ချီစော်နဲ့ပြန်လာတာလေဝက်ချီနိုင်နဲ့အိမ်တော်မှာနေတဲ့သားကလက်စွပ်နဲ့ဟမ်အင်ဂျီနဲ့မြတ်တော်ဝုတ်လုံးနဲ့ဖဏတ်နဲ့မွေးရာဒီနေ့ယုံကြည်သူတွေဘာဖြစ်လို့မမွေးလဲဖျားသခင်နိုင်ငံတော်အပြင်ဘက်မှာအသက်ရှင်နေတော့ကြောင်းဒီနေ့ဖျားသခင်သားသမီးလို့ပြောရင်ဖျားသခင်နိုင်ငံတော်အထဲမှာရှိရမယ်ဒါတော့ယုံကြည်သူတွေဖျားကြောင်တက်ပါလို့ဟောပြောတာဖြစ်ပါတယ်အော်ဖျားသခင်နိုင်ငံတော်သားဖြစ်ပြီးတော့မှနိုင်ငံတော်မှာမလာဘူးအဖအေးအိမ်တော်မလာဘူးသွားခြင်းနဲ့ညာသွားနေရင်တော့နော်ဘယ်လိုလုပ်မလဲအဲ့ဒီတန်ရှင်းခြင်းတွေအဲ့ဒီစီကြောခြင်းတွေတဖြည်းဖြည်းနဲ့ပျောက်သွားတာပျောက်သောသားဟာတထေးသားကအဖေရှိရထွက်သွားတာလေတဖြည်းဖြည်းနဲ့လာတာဥစ္စာကုန်နဲ့ပစ္စည်းကုန်နဲ့နောက်ဆုံးဝက်ချီနိုင်ရသွားတာဖဲတော်တော်စားကန်ကြီးဖြစ်သွားတာပြန်လာတဲ့အခါ okay ပဲပြန်ရသွားတာပြန်လာတဲ့အခါမွေဒါကြောင့်အပြင်းမာနေတဲ့ဟောယုံကြည်သူနဲ့အထဲမှလည်းမတူဘူးအပြင်းမာနေတဲ့ကောင်လာရရအနံ့ရရေမွေးဆွလာမရဘူးရေမချိုးတဲ့ကောင်ရေမွေးတပလင်းလုံးမရဘူးကွာရေမွေးနဲ့ကတခြားချွေးနဲ့ကနန်နာကတခြားပဲရေချိုးပြီးမှဆွတဲ့ကောင်ကဲဒါကြောင့်ဘုရားသခင်နိုင်ငံတော်သားတွေလောကသားလို့မဟုတ်ဘူးဖျားသခင်နိုင်ငံတော်ကိုအမွေမခံရတဲ့လူတွေမှုဖဲနေဖြောက်မှတန်ရှင်းနေဆိုတာကိုပေါ်ပြဖို့အလွန်အရေးကြီးပါတယ်လို့အဖက်အခန်းကြီးက35မှာလဲကောင်းလို့ပေါ့နော်ကောင်းတဲ့ကျမ်းပိုက်ကလေးနော်ဆက်ကြည့်ပါဦးလို့အဖက်အခန်းကြီးက35အကြည့်ပါ
ဒီမှာတော့ဘုရားသခင်နိုင်ငံတော်သားတွေပြောတဲ့ဘာသာစကားဆရာဒီဘက်လာတဲ့အများကြီးပြောပါတယ်။ဘာပြောလဲ?ညညူပြက်ပြက်ပြက်ရတဲ့စကားတွေညစ်ပတ်တဲ့အရာတွေစကားနဲ့တော့မဆက်ဆံဘူးမပြောဘဲနဲ့ဘာဝဲပြောလဲ?ကျေးဇူးတော်ချီးမွမ်းခြင်းစကားကိုသုံးကြလော။နော်?ဒီနေ့ကျေးဇူးတော်ပဲ။ဟာလေလုယာ။ဟိုကောင်အကြောင်းကြားပြီလားဟိုတနေ့ရလေဟိုကောင်ဟိုဟာနဲ့ပေါ့ဟိုဟာနော်တင်းပြင်းနေနော်ပြောတယ်နော်အဲ့ဒီလိုက်နားထောင်နိုင်ငံတော်သားဘုရားသခင်နိုင်ငံတော်သားကတော့အတင်းပြင်းနားမထောင်ပါဘူး sorry ပဲတော်သူပြောအာညောင်းတိတ်သွားလိမ့်မယ်ကိုယ့်ရှိရာဆက်မသွားစေနဲ့နော်ပြောပါပဲတင်းဆိုတော့လူကကြားရင်တော့ပြောပါမယ်နော်ရန်ကုန်မှာတကယ်ဖြစ်တာလေတကယ်ဖြစ်ပြက်ကလေးတကယ်ဖြစ်ပြက်ကလေးစကားအကြောင်းပြောတာပါနော်ဟုတ်တော့မှာကလေးတယောက်ကဖပြုတ်ကြိုက်ဟာကြိုက်ဖပြုတ်ကကြိုက်တယ်ပါလေအဲ့ဒါသူ့မိရတခါတယ်ကလေးကိုနော်မတည်ပါဘူးဘာမှဖြစ်ပါဘူးဖပြုတ်ကြိုက်တာသူ့မိရဘေးကလေသူမလေဆိုင်နေဟဲ့ငါသားလေးဖပြုတ်ကြိုက်လို့တော့အဲ့ဒါနဲ့အဲ့ဒီတယောက်ကနောက်ထပ်ကိုယ့်ဘက်ကလေခွင်းမှာရှိတဲ့နောက်ထပ်မိန်းမတယောက်ဟဲ့ဟိုကောင်မကလေးဖပြုတ်ကြိုက်လို့လေတော့နောက်ထပ်လင်ငါးခွက်လောက်ရောက်တဲ့အခါကျတော့ရွာနာရောက်တဲ့အခါကျတော့ပြောလိုက်တော့ဖပြုတ်ကြိုက်တာပဲဒါပေမဲ့ရွာနာကိုရောက်သွားတဲ့အခါကျတရုတ်ရိုက်လို့ရှင်းနော်ဒါတကယ်ဖြစ်တာရည်စရာလည်းကောင်းတယ်ဖပြုတ်ကြိုက်တယ်လို့ပြောရတာဒါပေမဲ့လင်ငါးခွက်လောက်ရောက်သွားတော့တရုတ်ရိုက်လို့တဲ့အဲ့ဒီလေကတကြီးရဲ့နော်လေဖြစ်နေတော့တကြီးကကြားသွားတော့နှလုံးပြူးဆွဲပြီးတော့ဘယ်မှာလဲကွာဒီတရုတ်တဲ့ငါရွာသားကိုလာရဲ့တော့ဒီကောင်ကန်ဟဲ့ကောင်ကြီးအကောင်ထက်ဒုတ်တွေဓာတ်တွေဆွဲတရုတ်တတ်မယ်တဲ့ဖပြုတ်ကြက်ကနေတရုတ်ရိုက်ဖြစ်သွားတယ်။အတကယ်ဖြစ်တာတကယ်ဖြစ်တာမကြီးနဲ့။နောက်ဆုံးကြတော့ပြန်တင်တာဖြစ်တော့အဲ့ဒါလိုက်စုံစမ်းတော့နော်။မဟုတ်ပါဘူးမပြောပါဘူး။ဘ누구ပြောတာလဲ။ဟာဟိုလေခွက်ကဟိုလေခွက်တော့ဆုံးနောက်ဆုံးလေခွက်ကိုရောက်သွားတဲ့အခါကျတော့ဘ누구ပြောရလဲ။ကျမပြောရလေဘယ်ပါလိနေတရုတ်အာကျမမပြောပါဘူးတဲ့ဖပြုတ်ကြိုက်တာပြောတာဟာ။အဲကြောင့်အတင်းဖြစ်နော်ပြက်ပြဲတဲ့စကားနိုင်ငံတော်သားတွေမပြောဘူး။အေးလေသာကြားဖန်းတော့တရားမနာနဲ့ဟမ်လေသာကြားဖန်းတရားတာဆိုကြားဘူးလားဘာမှမသိဘူးဟမ်နှစွန်းနှစ်ဖျားကြားဟဲဟိုဟာတော့မပြောနဲ့တော့မဟုတ်ရင်ဒုက္ခဟုတ်တယ်ဒါကြောင့်ဘယ်သူရဲ့အတင်းအဖျင်းမှမပြောနဲ့ဆရာမကောင်းကျိုးလဲမပြောနဲ့တပည့်မကောင်းကျိုးလဲမပြောနဲ့အတင်းသားတွေဘာမှပြောနဲ့ဘာပဲပြောမလဲဂျေဇုတော်ချီးမွမ်းခြင်းပဲပြောပါဟာလေလုယာနော်အဲ့တော့လိုက်နောက်ထောင်လို့ရှိရင်ယူသွားမယ်နော်ဟုတ်တယ်ဒီနေ့မှုတော်ဆောင်တဲ့လိုက်နောက်ထောင်ဟာကျွန်တော်နားမထောင်ဘူး sorry ပဲတော်သူပြောချင်းပြောမပြောချင်းနေယူဆိုင်ဘူးဖះနိုင်ငံတော်သားဒါမပြောနားလည်းမထောင်ဘူးပြောလည်းမပြောဘူးယုံလည်းမယုံဘူးသကပုံရှိတယ်ဟမ်ဟုတ်ရင်ပေါ့ဟုတ်ရင်ကြော်ဟုတ်ရင်တော့နော်ကြော်လာမှာပေါ့ဟုတ်ရင်တော့မြင်ရမှာပေါ့အဲဟိုဘောဒိဋ္ဌိရမေဟိုအားနဲ့ဟိုရင်းဖြစ်တာလည်းမင်းသိလားကွာဆိုဟိုအားနဲ့ဟိုရင်းဖြစ်တာမှန်ရင်တော့တနေ့ကျရင်ဘုရားဖော်ထုတ်မှာပဲအေးရှိသေးပဲကျွန်တော်လိုက်ဖော်စရာမရှိဘူးနော်ကျွန်တော်တင်းအောင်ဆရာဖြစ်တယ်ကျွန်တော်ပြောတယ်ကျွန်တော်ဒီမှာအဲ့ဒီပြဿနာလေးကိုရှင်းဖို့ကျွန်တော်လာတာမဟုတ်ဘူးကျွန်တော်ကနော်ပြဿနာရှင်းတဲ့တရားသူကြီးမဟုတ်ဘူးဘယ်သူကတရားနဲ့မတရားဥစ္စာအတင်းတော့မဖြေရှင်းပေးဘူးသွား sorry မလာနဲ့အာတရားသူကြီးလုပ်ဖို့လာတာမဟုတ်ဘူးငါနှုတ်ကပတ်တော့ပြီးဝလာတာနော်ပြဿနာမရှိဘူးလာမချီးနဲ့မရှိဘူးသွား sorry ပဲဟုတ်တယ်လေတထေးမဟုတ်ဘူးကဆရာဆရာပတ်စံချီးစားဝယ်လာတာမဟုတ်ဘူးနှုတ်ပေါ်တော့ပေးဝယ်လာတာအပြပြသွားဟုတ်တယ်မလားချီးကျင်တယ်ဆိုတထေးရှိသွားချီးပေါ့ချီးတာပဲဟလားကိုကျော်လဲတော့ပါတော့ညှွန်လိုက်တာပေါ့သွားချီးကြအဲ့ဒါအဲ့ဒါဒီယုံကြည်သူတွေနိုင်ငံတော်သားတွေဘာစကားပြောမလဲကျေးဇူးတော်ချီးမွမ်းခြင်းပဲပြောပြီးတော့အဲ့ဒီအရာတွေကျွန်တော်တို့မဆက်ဆံနဲ့နော်တိတ်ရေးကြည့်ရနော်ကဲနောက်ဆုံးနဲ့အရေးကြီးဆုံးကတော့ဂလာတိ9:21-23ပါလို့ဘုရားခင်နိုင်ငံတော်အထက်မှာနေတဲ့လူကကောင်းတဲ့မြေပေါ်မှာစိုက်ပျိုးခြင်းခံရတဲ့အတွက်ကြောင့်တဲ့ဟုတ်ကဲ့လားအတီးတီးပါတယ်တဲ့အင်္ဂလိပ်လိုကတော့ fruit of the spirit ဝိညာဉ်အတီးတဲ့မြန်မာလိုကတော့ဝိညာဉ်ပဂတိအကျိုးလို့ဆရာယူရတန်ကပြန်ထားပါလေလို့အားလုံးသိပါတယ်သို့တော်လေနည်းနည်းတော့ဖတ်ကြည့်ကောင်းမှာတယ်နော်ဂလာတိ9
22ကနေ24ပါပဲလို့အဲ့ဒီမှာဝိညာဉ်ပဂတိအကျိုးဝိညာဉ်အတီးနှလုံးဆိုရည်ကြည့်အောင်နော်ကဲဖတ်ပါဝိညာဉ်2023မှာဘုရားခင်နိုင်ငံတော်ထဲမှာနေပြီးတော့မှကောင်းကင်နိုင်ငံတော်ရဲ့ဘာသာစကားအဲ့ဒီနိုင်ငံတော်အုပ်ဆိုးတဲ့ဟောဘုရားရဲ့အုပ်ဆိုးခြင်းအောက်မှာနေတဲ့ကျွန်တော်တို့အတက်တာမှာဘာသီးမလဲချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းလူညံ့တိမ်ဝခြင်းကာမဂုဏ်ချုပ်တီးခြင်းဆိုတဲ့ဝိညာဉ်အတီးတွေတီးမှဖြစ်တယ်ဒီနေ့ဝိညာဉ်အသည်မတီးတဲ့အကြောင်းကဘုရားနိုင်ငံတော်မှာမနေတဲ့အတွက်ကြောင့်ဟောအဲကြောင့်ဆာလံကိုကြည့်ပါလို့ဆာလံကျမ်းအခန်းကြီး1ကိုကြည့်ပါသိအရေးကြီးတယ်နော်ဆာလံကျမ်းကိုကျွန်တော်ခဏခဏဖတ်တယ်နော်အာပြုလေတပြားလုံးနဲ့အောင်လေးတတိဆိုတာသိသဘောကျတာဒါပေမဲ့အဲ့ဒီပြုလေတပြားလုံးနဲ့အောင်လေးတတိဆိုရဲဟောအခြေအနေကိုရောက်ဖို့ကဘာကအရေးကြီးလဲဆိုတာပြောလိုပါတယ်လို့အဲ့တော့အငယ်3မှာသာလံဆရာကပေါ်ပြတယ်ဖတ်ကြည့်ပါအเจ้าမူကအเจ้าမူကသူသည်တရားမှဆိုင်တဲ့ပြည့်စုံတဲ့ဓမ္မကိုယူ၍လူ့ဘဝနဲ့တော်ပါနေသူသည်သူတရားကိုလည်းပါမဲ့သည်အဲ့ဒီပြည့်စုံတဲ့ဓမ္မနဲ့အောင်းလဲတည်းအရွယ်မညှိုးနှွမ်းတတ်တဲ့အပင်နဲ့တူရအောင်အဲ့ဒီအပင်ကဘယ်နားမှဆိုင်တော့ဟုတ်တယ်မျက်နှာမှဆိုင်တာအေးအပင်ဖြစ်ရင်ပြီးရောကွာပြုလို့ပြောင်းနေအောင်လိုက်တည်းတဲကန်တဲ့မှာသွားဆိုင်ပါလားဘာဒီမှမသိဘူးခေါမိုးပေါ်တက်ဆိုင်ပါလားဟမ်ဆိုင်မလားခေါမိုးပေါ်တီးမလားဒါကြောင့်အတီးတီးရဲဆိုတာဆိုင်တဲ့နေရာမှန်ဖို့လိုတယ်မြင့်နားမှာဆိုင်မှာတော့အရွယ်ပဲညှိုးတော့မလဲအချိန်တန်မှာအတီးတီးတာပေါ့ဘာပြောလဲမြင့်နားမှာဆိုင်ချင်းခံရတာဒီလေဖျားကင်နိုင်ငံတော်သားတွေဖျားနိုင်ငံတော်ထဲမှာအခြေစိုက်ချင်းခံရမှသာလျှင်ပြုလျက်သမျှနဲ့အောင်လိုက်တည်းဆိုတဲ့ဂတိတော်ကိုရမှဖြစ်တယ်။ဒါကြောင့်ဆာလချမ်းကအငယ်တွင်းနှစ်မှာရှောင်းရံတွေပြောထားတယ်နော်။ကဲဖတ်ကြည့်အောင်ရှောင်းရံဖတ်မယ်။ဟောမှာလူဆိုးတွေလူဆိုးတွေလမ်းမှာမရမနေမထီမဲ့မြင်ပြည့်တဲ့လူရဲ့စီးရဲမှာမထိုင်မဲနဲ့ထာဝရဘုရားရဲ့တရားတော်ကိုမွေ့လျော်ပြီးတော့မှရှင်ကြီးအောင်းမေတော်မင်္ဂလာယူဖို့ဖြစ်တယ်။အဲကြောင့်ထာဝရဘုရားရဲ့တရားတော်ကိုမွေ့လျော်ပြီးတော့မှရှင်ကြီးအောင်းမေနိုင်ဖို့ရန်အဲဒီထာဝရဘုရားရဲ့တရားတော်ကိုဟောပြောတွင်တင်တဲ့ဘုရားရှင်နိုင်ငံတော်မှာလာရမှာဖြစ်တယ်။ကိုကလည်းကိုမွေးလို့တက်သွားရင်တော့တိတ်ပြဿနာမရှိဘူးပေါ့နော်ဆရာမပြနီးမကြဆိုဟာလားဟမ်ဆရာမပြရင်ဟဲဘဲဥတော်မကြော်တော့ဘူးတဲ့နော်ဟုတ်တယ်ဘဲဥမကြော်တဲ့လူကကြော်တတ်တယ်ဟာသူများရဲ့စီအိုးထဲမှာထည့်ပြီးတော့နော်ဆရာတို့တငယ်ချင်းတယောက်ရှိတယ်တထေးသမီးနဲ့အိမ်တော်ကြသမင်းစားခြင်းရောက်တော့သမင်းစားဖို့ဟာသမင်းစားတယ်ကွာတငယ်ချင်းစားမယ်ပေါ့ဘာမှမလိုပါဘူးကွာလို့ဟိုအနာပါလေဟင်းနေပါလေမလုတ်ပါနဲ့ဘဲဥလေးကြက်ဥလေးကြော်ကျွေးပါလို့အတငယ်ချင်းဘယ်လိုစားကြင်လဲဘဲဥအလုံးလိုက်စားကြင်တယ်ကွာလို့ဟေးမင်းမကြီးအေးပါလေအကူအေးတငယ်ချင်းလောက်ဘဲဥအလုံးလိုက်ငါးလုံးတော့ကြော်လိုက်စားမှာဟာဟုတ်ကဲ့ဟိုကတထေးသမီးလေးဘဲဥတခါမှမကြော်ဘူးချီအိုးကြီးတယ်ပြီးတော့ဘုံဖောင်းဟာတနတ်ဒီပြက်ကုန်ပြီတဲ့ဘိဘောကြောင့်တော့တချီတာတထေသမီးလေတထေသမီးဘဲဥအလုံးလိုက်ဆိုတော့အခွန်မခွာဘဲနဲ့အလုံးလိုက်ထည့်လိုက်ရေဆွေးပြီးတော့စီထဲမှာထည့်ဘုံပေါက်တာဗော။ तू ကစားရဲစားဦးတာကြော်မမကြော်ဘူးတာ။အဲ့တော့ဆရာမပြနီးမကြဗောနော်။ဘဲဥအလုံးလိုက်။နောက်တော့ကိုယ့်အကူဝင်ကြော်စားရတာဗော
့ဩတထေသမီးသဘောပေါက်သွားတော့ဩတထေသမီးဘဲဦးမှမကြော်တတ်ပဲဘဲဦးအလုံးလိုက်တော့အခွန်မကွာမင်းနဲ့ပြောပြန်ပြီးတော့ပက်နေသေးရှစ်တကယ်ကြီးကပြောအလုံးလိုက်ဆိုတဲ့ကျွန်တော်ဘာမှပြောတော့အေးအေးအဲ့ထွက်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 မိမိတို့ကထွက်ခိုင်းလိုက်မင်းမင်းကငါပဲလာကြော်စားလိုက်တော့ဘဲဦးအလုံးနဲ့ तू မကြော်တတ်ဘူးနော်ဒီလေဒီလိုပဲနော်နောက်ဘတ်တော်နေရပြဆင်းကြအောင်မေးပြတော့တွင်တယ်လမ်းပြမယ်နော်ရင့်ချက်တော်သူလူတော်ဗောဟာဒီနေ့ဟလာဖျားကြောင့်မလို့ရောက်ပါလေကွာငါတို့လည်းဖတ်တတ်ပါလေအေးနော်ငါတို့နောက်ဘတ်တော်နော်ဆင်းခြင်းပုတ်တတ်ဖို့အရွယ်မရောက်သဖြင့်ဆင်းခြင်းဘဲဥအလုံးလိုက်ကြော်ရတဲ့တူလိမ့်မယ်နော်ဖုံကနေဆိုဟလာဒါတိထားပါလို့နော်ဆရာမပြနီးမကြဖြစ်တယ်ဒါကြောင့်မြင်းသားမှာစိုက်ပြတော့မှအတီးကိုတီးတဲ့နော်အခြေအနေရောဒီတင်ကားစာရဲ့အဓိကနော်ရည်ရွယ်ချက်ကိုနော်ဒါလို့ဆိုရင်သဘောပေါက်မှတင်တယ်လို့နော်အဓိကပါလေဖျားရှင်ရဲ့နိုင်ငံတော်ဖျားရှင်အကြံစီတော်ဖျားအလိုတော်မှာကျွန်တော်ရက်တည်ဖို့ဖြစ်တယ်။ဘာဖြစ်လို့လဲတဲ့ဒါလေးကိုကျွန်တော်နည်းနည်းပြောချင်ပါတယ်လို့နော်။ဘာကြောင့်ဖျားရှင်အကြံစီတော်ကိုဒီလောက်နော်ရက်တည်ပါလို့ဘာကြောင့်ပြောနေသလဲဆိုရင်ကျမ်းပိုက်ကလေးတစ်ပိုက်နော်ပြီးချင်ပါတယ်ဆိုတော့ဟိရှာ95ဖြစ်ပါလေလို့မြဲတယ်ကျွန်တော်အသက်တာမှာအဲ့ဒီကျမ်းစာကိုဖတ်တယ်ဟောလူငယ်တွေဟောယုံကြည်သူတွေလည်းအများအားကျွန်တော်ဝေနှတဲ့ဟောကျမ်းပိုက်ဖြစ်ပါလေလို့ဧရှာ95အငယ်89မှာဖတ်ကြည့်ပါဒါတော့ခင်ဗျာအဲဘာပြောလဲဘုရားပြောတယ်ငါရဲ့အကျံစီကမင်းတို့ရဲ့အကျံစီနဲ့မတူဘူးငါရဲ့အချင်းကမင်းတို့အချက်နဲ့မတူဘူးဘယ်တော့กว่าလဲဘိုးကောင်းငင်ကမြေကြီးထဲပြင်းတကယ်သူငါရဲ့အချက်နဲ့ငါရဲ့အကျံစီကတာ၍မြင့်တယ်ဒါကြောင့်အမြင့်ကိုသွားခြင်းဘုရားသခင်အလိုတော်ဘုရားအကျံစီတော်ကိုတည်နိုင်တဲ့ဘုရားနိုင်ငံတော်ထဲမှာကျွန်တော်မနေဘဲနဲ့ကျွန်တော်အမြင့်မရောက်ဘူးကိုယ့်ရဲ့အကျံစီကကောင်းကောင်းကောင်းပဲကိုယ့်ရဲ့အကျံစီကအောင်မြင်ကောင်းအောင်မြင်ပဲဒါပေမဲ့ဖះရဲ့အကျံစီနဲ့ရှင်လိုက်တဲ့ခါမှာဘယ်ဟာမြင့်လဲဖះသခင်ဟာကအမြင့်ဆုံးဖြစ်တယ်နော်အဲတော့ဒီနေ့ဒီအရာကိုပြောနေတာဖြစ်တယ်ဖះသခင်ရဲ့ရည်ရွယ်ချက်ကသူ့ရဲ့အကျံစီသူ့ရဲ့နိုင်ငံတော်ထဲမှာဘာကြောင့်နေခိုင်းတာလဲအမြင့်ဆုံးကိုပေးချင်တာဟုတ်အမြင့်ဆုံးကိုထားချင်တာဟုတ်အောင်မြင်ဆုံးကိုပေးချင်တယ်ဒါကြောင့်ဖရာသခင်ပေးတဲ့အောင်မြင်ခြင်းဟာလူပေးတဲ့အောင်မြင်ခြင်းနဲ့မတူပါဘူး။ဖရာရဲ့ချီးမြှောက်ခြင်းဟာလူရဲ့ချီးမြှောက်ခြင်းနဲ့တာ၍မြင့်တယ်ဆိုတာတော့သဘောပေါက်ပါနော်။ဒါကြောင့်တင်ပေးနေတာဖြစ်တယ်။အဲ့ဒီနှုတ်ကပတ်တော်ကိုအပြဲတမ်းတတိယပါ။ငါရဲ့အစီအစဉ်ငါရဲ့အကြံထက်ဖရာသခင်ရဲ့အကြံစီကတာ၍ကောင်းတယ်ဆိုတာကိုကျွန်တော်သဘောပေါက်ခုဖြစ်ပါတယ်လို့ဟုတ်30ကနေ73ဆက်ဖတ်ရအောင်လို့နော်ဒါကတော့အောင်မြင်ခြင်းအကြောင်းဖြစ်ပါတယ်ဖတ်ကြည့်ပါမိုးရည်နဲ့လူတွေကအောင်မြင်ခြင်းကျတော့ဩတယ်เนาะတကယ်အောင်မြင်ခြင်းကဒ
ဘယ်မှာရှိတယ်ဘယ်လိုဖြစ်တယ်ဆိုတာကျွန်တော်သဘောမပေါက်ဘူးနော်ဘုရားခင်ကသူ့ရဲ့အပြည့်ဆုံးသောအကျံစီထဲမှာသာကျွန်တော်ကိုထားမှာမဟုတ်ဘူးကျွန်တော်ကိုအောင်မြင်ခြင်းပေးခြင်းနဲ့အောင်မြင်ခြင်းဘယ်လိုရမလဲဘာပြောလဲမိုးရင်နဲ့မိုးပင်တို့ကမိုးကောင်းကင်ကဆင်းသက်ပြီးတော့နောက်တစ်ခါမှပြန်မင်းနဲ့ဒီမှာမျိုးစေ့ကျဲတဲ့လူကိုမျိုးစေ့အစာအစာပေးပြီးတော့မျိုးကိုစိုးစီပြီးအပင်ပေါက်စီပြီးအတီးကိုတီးစီတယ်လို့ငါရဲ့နှုတ်ကပတ်တော်စကားဖြစ်မယ်အကျိုးမရှိဘဲငါထောင်ကုန်မလားငါအလိုကိုပြည့်စုံစေမယ်ငါစီခိုင်းသောအမှု၌အောင်လိမ့်မည်ဒါပေမဲ့ငါစီခိုင်းသောအမှု၌အောင်လိမ့်မည်ဆိုတာသတိထားပါဖယားကင်နှုတ်ကပတ်တော်အဖြစ်သာကျွန်တော်အောင်မြင်မှုအောင်မြင်ခြင်းရှိမယ်ဖယားကြီးနှုတ်ကပတ်တော်အဖင်ဖယားစီခိုင်းတဲ့အရာကိုလှုပ်တဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကဖယားအလိုကိုပြည့်စုံစေပြီးတော့အောင်မြင်စေတာဖြစ်တယ်။လူရဲ့လှုပ်ဆောင်မှုအာသူကခုအเจ้าမှာတွတ်တက်လို့ပေါ့ကွာအဲ့ဒီအเจ้าမှာပြည့်တဲ့နီးရအာသူ့ကိုချီးမြှောက်သွားတာမဟုတ်ပါဘူး။ဒီနေ့အောင်မြင်ခြင်းကနှုတ်ကပတ်တော်မှာပဲရှိတယ်။နှုတ်ကပတ်တော်အပြင်ဘက်မှာအောင်မြင်ခြင်းမရှိဘူး။ဟောနှုတ်ကပတ်တော်အပြင်ဘက်ကနေကျွန်တော်လှုပ်တဲ့အရာတွေအားလုံးပြဿနာဖြစ်တယ်။အာအစားဆုံးကတော့ဟုတ်မလို့နှုတ်တော့အမိပြတ်သွားတာခါပြတ်သွားတာဘာဖြစ်လို့လဲနှုတ်ကပတ်တော့မပါဘူး။ဖះစီခိုင်းတာတဲ့အမှုမဟုတ်တဲ့အခါမှာအောင်မြင်ခြင်းမရှိဘူး။ဖះစီခိုင်းတဲ့အခါမှာအောင်မြင်ခြင်းရှိမယ်နှုတ်ကပတ်တော့အဖြစ်အောင်မြင်ခြင်းရမယ်အကျိုးရှိမယ်ဘာအကျိုးလဲတဲ့နှစ်ဖြာသောအကျိုးရှိမယ်လို့ပြောချင်ပါတယ်။ပထမအကျိုးကတော့ဖះခင်အလိုကိုပြည့်စုံစေတဲ့အကျိုးဖះခင်အလိုတော်အတိုင်းလှုပ်တဲ့ခါမှာဖះအလိုပြည့်စုံရတဲ့အကျိုးကိုကျွန်တော်ရမှာဖြစ်တယ်ဒါပေမဲ့အဲ့ဒါကနှုတ်ကပတ်တော်မှာပဲရှိတယ်နှုတ်ကပတ်တော်အတိုင်းဖြစ်ရမယ်ဒုတိယကတော့အဲ့ဒီဖះခင်ရဲ့အလိုကိုပြည့်စုံစေတဲ့ဖះခင်ရှေခိုင်းတဲ့အမှုမှာအောင်မြင်ခြင်းရတဲ့လူတွေရဲ့အသက်တာကိုဖះခင်ကောင်းကြီးပေးမယ်ဘယ်လိုပေးမလဲတင်တို့သည်ဝါမြောက်သောစိတ်နှင့်ထွက်၍ဒီနေ့ဒီတက်မှာအမှုတော်ဆောင်နေတဲ့လူတွေပါမယ်ရှယ်ပေးကြပါလေလို့မင်းတို့အဲ့ဒီအမှုတော်ဆောင်နေတဲ့အခါမှာဝမ်းမြောက်ရဲ့လားဝမ်းမြောက်ခြင်းကပတ်စံနဲ့ဝင်လို့မရပါဘူးဘုရားသခင်ကြီးဘုရားနိုင်ငံတော်သားကြီးပတ်စံတပြားမှမရှိလေဝမ်းမြောက်တယ်ဟာလေလုယာဘာဖြစ်လို့လဲဘုရားသခင်ရှိရလာတော့မယ်ကွာကိုုံပြီးဆိုတာသိတယ်လေဘုရားဒီမှာကိုုံပြီးသိရလာတော့မယ်လာတော့မယ်ရှေ့ရတော့ပတ်စံကုန်တဲ့ခါတိုင်းမှာဝမ်းမြောက်တယ်ဟာလေလုယာဘာဖြစ်လို့လဲဖះပြီးတော့မယ်တရေရောက်အပြည့်တနည်းနည်းအားဖြင့်လာတော့မယ်ဘာဖြစ်လို့လဲဖះတည်တယ်ဒါကြောင့်ဝမ်းမြောက်တယ်ပတ်စံမရှိလဲဝမ်းမြောက်တယ်ဟိုအဖြစ်လဲဝမ်းမြောက်တယ်ရေမလာလဲဝမ်းမြောက်တယ်ဟောအဆင်မပြေဘူးဝမ်းမြောက်တယ်ဟောအဆင်မပြေတာမပြေတာပဲဝမ်းမြောက်တာကတော့နော်အဆင်ပြေတာကြည့်နေလို့ရှိရင်တော့ဘာမှမလုပ်နဲ့နော်တင်တန်းလဲလာမတက်နဲ့တင်တန်းမှလဲလာစာမတင်နဲ့ဟုတ်ဟုတ်တယ်ရှိမှာပဲအခက်ခဲဒါပေမဲ့ဝမ်းမြောက်တဲ့စိတ်နဲ့လာပါဟောဒါကြောင့်ဖခင်ကြီးအလိုကိုပြည့်စုံစေတဲ့အရာအောင်မြင်ခြင်းရှိတဲ့အရာဆိုဝမ်းမြောက်သောစိတ်နဲ့ထွက်လာနိုင်တာဖြစ်တယ်လှုပ်ဆောင်နိုင်တာဖြစ်တယ်ဟောဆရာကမြန်မာပြည်ကနေဝမ်းမြောက်တဲ့စိတ်နဲ့ထွက်လာခဲ့တာဖြစ်တယ်ဖခင်ဖို့လိုက်တာစိတ်ပူစရာတွေပြဿနာတွေအနောက်မှာအများကြီးထားခဲ့တာဝမ်းမြောက်တယ်ဒုတိယပါလဲချမ်းသာစွာပို့ခြင်းကိုခံရလိမ့်မယ်ဖခင်ပို့တဲ့အခါမှာအာရှာပတရားမှာရောက်သွားတဲ့အခါမှာဆရာကဘန်ကောက်မှာနှစ်နှစ်ခွဲ Aircon Office Aircon Taxi Aircon Apartment Aircon Church ဟော MC ရဲ့ Aircon လေအဲပတရားပြောက်ခင်တော့ဘန်ကောက်ဧကမိုင်မှာတရားဟောရင် Aircon နဲ့ဟောတာလေဒီမှာလေဆရာအလုတ်ကနှားပြီးတာ Aircon Apartment လေအာဘတ်စကားရှိလေ40ရုပ်နော်22တို့မှာရှိတဲ့ Aircon Bus ဘာလို့လဲအပူမခံနိုင်ဘူးပရိယရောက်တော့အေကောမရှိရက်တောင်ခတ်နေရရှိတဲ့ပတ်စံလေးနဲ့နည်းနည်းပါလိုတက်စ်မှာတွားကြည့်တာ9000လောက်ဟောင်းဝဲမယ်ကွာလို့တပည့်တွေကဝိုင်းတားတယ်ဘွယ်ပါနဲ့ဆရာအဆုတ်ကြီးတွေအေးအဲ့ဒါဆိုးဆိုးမဆိုးတော့ကငါကလောစေအိုက်တယ်ကွာမနေတမ်းဒါအဲ့ဒါဘာဖြစ်တယ်ညာဝိုင်းတားတော့မဝယ်ဖြစ်ဘူးဘုရားသခင်ကအစ်စ်ပေးမှမလို့နော်တိတ်မကြပါဘူးလို့တယောက်သောသူကကားနဲ့ခေါ်သွားဘရမလက်ညှိုးထိုးတာเสียใจแต่ลิ้นหยุดทุบไล่ไปได้อ่ะจนเราใจด่าเราไม่ทุบใจด่าซี้จี้ดีกว่า 3-4,000 สรุปผิดกูไอ้จนเราใจเนี่ยอ่ะจนอคันเลยติ๊ดๆเลยบาเว้ยลูกเนาะไอ้ล่ะไปไปบาชั้นตาซัวพยาปู่เลยเนาะ
အော်တခါတလေလေနော်နည်းနည်းပါးပါး BBC လေး VOA လေးဟမ် Discovery လေးကြည့်နေတယ်ဆလောင်းတက်နေတယ်ဆိုတော့တက်သွားတာပဲဆလောင်းဟမ်ဘောသူတက်သွားတာအခုတော့ဆလောင်းတော့ပြန်ဖြုတ်ရမယ်ဘောဆိုဆလောင်းကြည့်ဖို့အချိန်မရှိဘူးလေပတ်စံကတလောက်ထောင်ချိုးပေးနေတာမတန်ဘူးဆိုတော့မိမကနည်းနည်းဆူတော့အေးဖြုတ်ဖြုတ်မြတ်ကွာ True Move ဟောဆရာ Platinum တက်ထားတာဒါကြောင့်မဟုတ်ဆရာ goal အမည် goal package နော်90 line 90ကြည့်လို့ရတယ်တတ်သွားတယ်ပတ်စံတပြားမှမရှိဘူးတပြားမှမကုန်ဘူးသူ့အတူတတ်သွားတော့အလိုလျောက်နော်အဲကြောင့်ပြောချင်ပါတယ်ဖျားပို့တဲ့အခါမှာဝမ်းမြောက်သောစိတ်နဲ့ထွက်ပြီးတော့ချမ်းသာစွာပို့ဆောင်ခြင်းလူတဲ့အရာဖျားပေးသွားတာတောင်းစရာမလိုတော့ဘူးပြီးသွားတာပြီးတော့မှတောင်ကြီးတောင်ငယ်တို့သည်တင့်ရှင်းမှတခြင်းဆိုတာနဲ့ကြွေးကြော်၍တော၌ရှိသမျှသောအပင်တို့သည်လက်ခုတ်တီးမယ်ပံ့ပိုးဖို့ကိုယ့်ရဲ့နော်လှုပ်ဆောင်မှုကိုဝန်ခံဖို့အားပေးဖို့လူတွေလေလူတွေမပြောနဲ့တဲ့တောင်ကြီးတောင်ငယ်နဲ့နော်တောမှာရှိတဲ့အပင်တွေမင်းကိုလက်ခုတ်တီးအားပေးမယ်မင်းဘက်ကယက်တီမယ်တဲ့ပြီးတော့ပြောလေအမျိုးမျိုးသောစူးပင်နော်အာရန်အပြစ်လုလိုက်လို့စူးပင်တွေပေါက်တဲ့နေရာမှာထင်းရှူးပင်နဲ့မူရတုပင်တို့တွေပေါက်မယ်ခက်ခဲတွေအားလုံးဖျားဖယ်သွားမယ်ရှိမယ်နော်ဆူးပင်နဲ့နှုတ်ရွေးလို့မပြောဘူးနော်မနှုတ်ဘူးဆူးတော့မနှုတ်ဘူးဒါပေမဲ့အဲ့ဒီဆူးချားထဲမှာထီးယူပင်နဲ့မူရတုပင်ပေါက်ထီးယူပင်ဆိုဖွေးလေးတိုက်လို့ရှိအာမီးမွေးလို့ရထီးယူစားလေးနေနော်အသုံးဝင်နေအခက်ခဲတွေဖယ်ပြီးတော့ဖျားသခင်အကောင်းတွေအဆိုးချားထဲမှာအကောင်းတွေဖျားပေးမယ်ပြီးတော့မှထုံမှုဒီထာဝရဘုရားရှိတဲ့နဲ့အောင်းမေဘုရားမပြောက်ပြက်တော့ထာဝရတက်တည်ဖြစ်မယ်ပြာခင်အကျံစီတော်ထဲမှာနှုတ်ကပတ်တော်နဲ့အညီတွားတဲ့အတွက်ကြောင့်အောင်မြင်တဲ့တက်တွေကမပြောက်မပြက်တဲ့ထာရတက်တွေအနေနဲ့ကြံခဲ့မယ်ယောရှုလိုတည်သွားပါပြီယောရှုရဲ့အောင်မြင်ခြင်းကြံခဲ့တယ်မောရှေကတည်သွားပါပြီမောရှေတို့ရဲ့အောင်မြင်ခြင်းတက်တွေကြံခဲ့တယ်ယောသလည်းတည်သွားပါပြီယောသကတက်တွေကြံခဲ့တယ်နော်ဘာဖြစ်လို့လဲပြာခင်အမြင့်ဆုံးသောအကျံစီကိုတိတော်သူဒါကြောင့်ဒီနေ့ဒီသင်ခန်းစာကိုပေးတာဖြစ်ပါတယ်ဆိုတော့တိတ်အရေးကြီးပါတယ်နော်ဒါကြောင့်ဒီနေ့စဉ်းစားပါလို့အမြင့်ဆုံးနဲ့သွားမလားကိုယ့်အကူသွားမလားရပါလေဖျားခင်နိုင်ငံတော်သားအနေနဲ့ကျွန်တော်အသက်ရှင်မလားလောကသားအနေနဲ့အသက်ရှင်မလားရတယ်ဟုတ်လားနောက်တန်းမရတော့တထေသားလှုပ်ချင်ရပါလေနော်လက်စွပ်မရှိဘူးအင်ဂျီမရှိဘူးနော်ဖဏတ်မရှိဘူးဝတ်စားတယ်ပေးတော့တော့နော်ပျောက်တော့သားတော့မစားရတာပြန်လာလို့ပေါ့ပြန်မလာရင်တော့စားဖို့တည်ကြတယ်ဘာလို့လဲသူ့ဘာမှအစာမကြွေးဘူးဝက်ကူပဲကြွေးတာဝက်ကူတော့အစာရှိတယ်လူကတော့နော်တထေသားစားကြမရှိဘူးဝက်ကတော့ပေးတော့ရှိသေးတယ်အဲကြောင့်တထေသားရဲ့အခြေအနေကဝက်ထက်နှိမ့်သွားတယ်လို့နော်ဒါကိုကျွန်တော်သတိပြုပါဒီနေ့လောကထဲမှာကျွန်တော်ကျင်လည်ရင်လည်းအဲ့လိုဖြစ်မယ်နော်လောကသားတွေကကျွန်တော်တို့ထဲအဆင့်တန်းမြင့်ပြီးတော့ကျွန်တော်ဖျားသားလို့ပြောတဲ့လူတွေကအဲ့ဒီလောကသားတွေရဲ့အောက်မှာကျွန်တော်ခြေစလုံးဖက်နေရလိမ့်မယ်လောကသားတွေကိုကြောက်ရမယ်လောကသားတွေရဲ့ကြုံဖြစ်မယ်ကျွန်တော်တို့ဘာဖြစ်လို့လဲနောင်တမရဘူးအခွင့်အရေးမသိဘူးနော်ခြားနားမှုကိုကျွန်တော်နားမလည်ဘူးအခွင့်အရေးတည်သွားတဲ့အခါမှာတော့တကယ်ပဲအမြင့်ဆုံးရောက်တယ်အကောင်းဆုံးမြတ်တော်အာနာပြန်ရတယ်ယက်တီမှုပြန်ရတယ်ဖက်ဆိုတဲ့အခါမှာလူမျိုးတကာတို့ကငါရဲ့အိမ်ကလေးတရားဟောကြားဖို့မြေကြီးစွန်းတိုင်အောင်ငါတက်တည်ဖြစ်မဲ့သွားပါဆိုတဲ့အခါမှာသွားလို့ရတယ်ဟောဒါကြောင့်ကျွန်တော်တို့ဒီနေ့ဘုရားခင်နိုင်ငံတော်ထဲမှာအသက်ရှင်ပါလို့ပြောကြပါလေပျောက်သောသားကအဖေအိမ်တော်မှာဘယ်တော့မှပြန်ပြီးတော့အဲ့ဒီကနေမသွားတော့ဘူးကျွန်တော်လည်းစစ်မှန်သောနောင်တရပြီးတော့ဘုရားခင်နိုင်ငံတော်ထဲမှာအဖရဲ့အိမ်တော်နော်အားလုံးရှိတဲ့နော်နေရာမှာကျွန်တော်အသက်ရှင်မယ်ဆိုရင်လုံခြုံမှုရှိမယ်ကာကွယ်မှုရှိတယ်ပြီးရင်အမြင့်ဆုံးသောဖရာရဲ့အကြံတော်အထက်မှာကျွန်တော်ကိုခေါ်သွားမယ်နော်ခေါ်သွားမှာဖြစ်တယ်ပြီးတော့မှအောင်မြင်မှုကလည်းနှုတ်ကပတ်တော်အားဖြင့်ကျွန်တော်ရပြီနှစ်ဖြာသောအကျိုးဖရာခင်ရဲ့နော်အလိုဆန္ဒကိုလည်းပြည့်စုံပြီးတော့မှဖျားခိုင်းတဲ့အမှုမှလည်းအောင်မြင်မှုရလို့ကိုယ့်ရဲ့အသက်တာမှလည်းဖျားသခင်ရဲ့ဝမ်းမြောက်ခြင်းချမ်းသာစွာပို့ဆောင်ခြင်းနဲ့တက်တည်
ဖရာလူဖြစ်ပါလေဖရာသခင်ခန့်အပ်တာဖြစ်တယ်ဖရာသခင်သုံးတာဖြစ်တယ်ဆိုတဲ့တက်တီးကကြံခဲ့မှာဖြစ်တယ်ကြံခဲ့မယ်ကိစ္စမရှိပါလူတွေမပြင်းဖရာရဲ့တက်တီးကကြံသွားတယ်ဟောယောရှုတို့မောရှေတို့စိတ်မပူပါဘူးသူတို့ဒါပေမဲ့နှုတ်ကပတ်တော်ကျမ်းစာထဲမှာမှတ်တမ်းတင်ထားကြံသွားတယ်နော်ပြီးခဲ့တဲ့ဒီနေ့ကနေ့ကဆရာအုံးမင်းကပြောတယ်ဟလားတကယ်သာသာပြုဆရာကြီးတွေနော်ဘလင်ကယ်ရီဟလားအာဟာ့ဆန်ဂျေလာတို့ကြံသွားတယ်နော်သူတို့ကဘာလုပ်ခဲ့လဲဖះကိုဘလူဆက်ကသူတို့ရဲ့တက်တည်တွေနော်ကြံသွားတယ်ဖះကိုအာကိုခြင်းအားဖြင့်သာလေဖះသခင်သာသနာတော်ဟာအောင်မြင်တယ်ဆိုရက်တက်တည်ကိုထားခဲ့တဲ့သာသာပြုဆရာကြီးတွေဖြစ်တယ်တော့လည်းဒီနေ့ဟောဖះသခင်ရဲ့အကျံစီဖះရဲ့ရွယ်ချက်ကိုကျွန်တော်တိဖို့ဖြစ်တယ်ဒါကြောင့်နောင်တရဘုရမဖះသခင်ရဲ့နိုင်ငံတော်ဖះထားတဲ့နေရာမှာနေတတ်ခြင်းကတော်တော်အရေးကြီးပါတယ်လို့ဒါကြောင့်ဒီကနေ့စဉ်းစားဖို့နောက်ဆုံးအနေနဲ့ပေါ့နော်စဉ်းစားဖို့ပြောချင်ပါတယ်လို့ချမ်းပိုက်ကလေး၃ခုကျွန်တော်ပေးပြီးတော့ကျွန်တော်စဉ်းစားဖို့တုတ်တန်19 27ကိုတစ်ချက်နော်ဖတ်ကြည့်အောင်လို့စဉ်းစားဖို့တုတ်တန်19 27မှာလူသည်အထူးထူးအပြားပြားကြံစီတိုက်တို့ရတွေသာရဖျားကြီးအကြံတော်ကြီးတည်မယ်ဟောဒီကျွန်တော်စဉ်းစားဖို့ဖြစ်တယ်တချို့လူတွေကသူများထက်ဩအထူးထူးအပြားပြားဆန်းဆန်းပြားပြားလေးတွေစဉ်းစားတတ်တယ်လောက်တတ်တယ်လို့ဩအာလူငယ်တွေအစီအစဉ်ဆိုလဲသမယိုးကြအစီအစဉ်ကနေအပြောင်းလဲလေးတွေတချို့ကလောက်တတ်တယ်အာဝိပုကွေးအစီအစဉ်မှာလဲအာပရိသန်ဝါရှစ်မှာလဲတချို့ကလောက်တတ်တယ်နော်အဲ့ဒီခါမှာအာ तू တော်တယ် तू လောက်တာဖြစ်မယ်လို့ကျွန်တော်ထင်တတ်တယ်အဲ့ဒါသိထားပါလို့ဘလောက်ကြီးပဲအရေးအချင်းပဲရှိဘလောက်ကြီးပဲတော်တော်အထူးထူးပြပြအကျံစီတွေပဲဘလောက်ကျံစီဓာတ်ပေမဲ့တကယ်ပဲလက်တွေ့ဖြစ်ပြီးတော့နော်တည်တတ်မဲ့အရာကဘာပဲလဲထာဝရဘုရားရဲ့အကျံတော်ကပဲတည်မယ်ဆိုတာကျွန်တော်သတိပြုပါဟဲ့ဒေသနာအခန်းကြီး8အငယ်18လေးဖတ်ပါဦးတော်ရှင်းရှင်းလေးပါဘုရားခင်ပြုတော်မူသောအမှုအလုံးစုံကငါချီးရွှေ့ရကနေအောင်မှာပြုသောအမှုများ၍မှုများကိုလူသည်စိတ်၍မကုန်နိုင်ကြိုးစား၍စစ်တော်လေအကုန်အစင်မတိနိုင်သူမြမကပညာရှိသောသူသည်ငါတိမိဟုကြံတော်လေအကြံမပြောင်းနိုင်ရာနော်လူရဲ့အကြံရှိကနေအောင်မှာပြုတဲ့အရာတွေအများကြီးရှိတယ်စိတ်၍တော့မကုန်နိုင်ပြောလို့တော့မတိနိုင်ပေမဲ့တဲ့ပညာရှိတဲ့လူကငါတိတယ်လို့ကြံတော်လေသူ့အကြံမထမြောက်ပါဘူး။ဒါကြောင့်လူရဲ့အကြံစီနော်လူရဲ့ပညာလူရဲ့ကြိုးစားအားထုတ်မှုဟာအလကားပဲဆိုတော့ကျွန်တော်သဘောပေါက်မှုဖြစ်တယ်။ဒါတွေဆုံးဖြတ်ရမှာဖြစ်တယ်။အဲ့ဒီအတုံးလို့မရတဲ့နော်လူရဲ့ပညာအရေးအချင်းနဲ့ငါဆက်ပြီးတော့အသက်ရှင်မလား။ဘုရားသခင်နိုင်ငံတော်သားတဲ့နိုင်ငံတော်ထဲမှာဝင်ပြီးတော့အုပ်ဆိုးခြင်းအောက်မှာအသက်ရှင်မလားဆိုတာကျွန်တော်ဆုံးဖြတ်ပါနော်ကျွန်မနဲ့ကပြောသွားတဲ့မိုးရှိရဲ့အကြောင်းလေးနည်းနည်းဖတ်ချင်ပါတယ်လို့နော်မိုးရှိရဲ့ရွေးချယ်မှုနဲ့မိုးရှိရဲ့ဆုံးဖြတ်ချက်ဟာအဲ့ဒီကိစ္စအတွက်
เนาะตลอดเลยเว้ยเจอรู้อตุอยู่เสียคนอ้าอยู่เสียก้าวเนี่ยลูกเยอะเลยบาร์เลยทีเว้ยเสร็จดิ24 25 26ปูนี่บ่เนาะพัดจิบ่เนาะพัดจิอ่ะทีเว้ย24 25 26มีมาลูกอ่ะปูนี่แหละ3หมู่บ่ใช่ดิเออชัดพอป่ะยุจินอาภิยาบิเกโมชิยะบาวยเลยเอกรูปีมาซีเสยขันษาไปแล้วมาณีราแท้อภิชื่อได้กามกุณโกขณะขันษาณีราแท้ဖျားသခင်အတွက်ဆင်းရဲဒုက္ခခံခြင်းကတာ၍မြတ်တယ်ဆိုတော့ယုံကြည်ခြင်းနဲ့ရွေးချယ်ပြီးတော့အဲ့ဒီအခွင့်အရေးတွေပယ်လိုက်တယ်အဲ့ဒီခါမှာမောရှိကိုဖျားသခင်အကြီးအကျယ်အသုံးပြုခြင်းဖြစ်ပါတယ်ဒီအားဖြင့်ပြောမယ်ဆိုရင်သူ့ရဲ့အကြံစီသူ့ရဲ့အနေအထားသူ့မှာရှိတဲ့အရာတွေအတိုင်းမတော်တော့ဘဲနဲ့အဲ့ဒီအားလုံးကိုဖြတ်ပြီးတော့မှသူ့ရဲ့အကြံကိုဖြတ်ပြီးတော့ဖျားသခင်ရဲ့အကြံစီဖျားရဲ့အလိုတော်ကိုရှာတဲ့ခါမှာမောရှိကိုဖျားသခင်ယေရှာ55ပါတဲ့အတိုင်းအမြင့်ဆုံးလူ၈သိန်းကျော်ရဲ့ခေါင်းဆောင်အနေနဲ့ဖျားသခင်အကြီးအကျယ်တုံးတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီနေ့ရှင်းကြပါလို့ရွေးချယ်မှုကဆရာကြီးကရွေးပြီးလို့မရပါဘူးကိုယ့်ရဲ့ရွေးချယ်မှုစဉ်းစားဖို့နော်ကိုယ့်ရဲ့အကြံစီကိုယ့်ရဲ့နော်အင်းအားဟာဘာမှမဟုတ်ဘူးဆိုတာကျွန်တော်သဘောပေါက်ပြီးတော့မှဖရာသခင်ရဲ့အကြံစီဖရာသခင်ရဲ့အောင်မြင်ခြင်းကိုကျွန်တော်နှုတ်ကပတ်တော်အဖြစ်ရယူသွားဖို့ဘယ်မှာနေဖို့လို့လဲဖရာရဲ့နိုင်ငံတော်ဖရာထားတဲ့နေရာဖရာသခင်ရဲ့အကြံစီနဲ့ဆိုင်တဲ့ဖရာအုပ်ဆိုးခြင်းရှိတဲ့နေရာမှာကျွန်တော်မခွာဘူးဖြစ်တယ်ပွင့်ပြင်းလင်းလင်းနဲ့တဲ့တဲ့ပြောမယ်ဆိုအတင်းတော်မှာနော်ပါတရားလာလူတွေပါတရားအတင်းတော်မှာနေမခွာပါနဲ့တော့ခွာသွားရင်တော့ပါတရားမှာတော့တက်တည်ရှိတယ်မောသွားမယ်စုပ်ပြတ်တတ်သွားမယ်နော်ပါတရားကတော့တိတ်မပြောကြဘူးတက်တည်ရှိတော့ဖះတက်တည်ပြတာကျွန်တော်ပြောလို့တိတ်ပြီးတော့ဇာလာပူရိယလူတွေပါလားအေးဇာလာပူရိယနေမွှေ့နဲ့နော်ဖះသခင်အကျံစီကအဲ့ဒီမှာရှိတယ်အဲ့ဒီကနေရွှေ့သွားလို့တော့အမြင့်ဆုံးမဟုတ်ဘူးအောက်ဆုံးမြောက်သွားမယ်အလွန်ဆင်းရဲခြင်းရောက်သွားမယ်ဦးမြိုင်ကလူတွေအုံးမြိုင်ကမခွာပါနဲ့နော်။မဟာချိန်ကလူတွေမခွာပါနဲ့နော်။နာမည်နေရာအားလုံးတော့ကျွန်တော်လည်းမသိဘူးဆိုတော့အားလုံးပေါ့နော်။အဲ့ဒီကမရွှေ့သွားနဲ့ရွှေ့သွားရင်နာမယ်လို့ရွှေ့သွားရနဲ့ကျွန်တော်ဘယ်ရောက်မလဲ။အဖေးအိမ်ကနေဆင်းသွားတဲ့သားလူပဲဖရာသခင်အကြံစီတဲကထွက်သွားတဲ့လူလူပဲတဖြည်းဖြည်းအိမ်ချက်ချင်းတော့မဖြစ်နည်းနည်းတော့အာပတ်စံအထုတ်နေဆိုတော့အမွေနဲ့ဆိုတော့ဒါမဲ့တော့ကုန်ပါပဲပြုံးသွားပါမယ်နောက်ဆုံးမှအလွန်ဆင်းရဲခြင်းဖြစ်သွားလိမ့်မယ်နော်ကျွန်တော်ချိတ်ချောင်းနေရမဟုတ်ဘူးနော်နှုတ်ကပတော်ကဒီအတိုင်းပဲပြောဖရားပြောတာမယုံရင်ဖတ်ကြည့်ပေါ့နော်မယုံရင်ဆွင့်နေလို့ရတယ်နော်ဒါကြောင့်ဒီနေ့ပြောချင်ပါတယ်လို့ရှင်းစားပါလို့နော်ရှင်းစားပါဒါကိုကျွန်တော်ရွေးမလဲကျွန်တော်ရွေးပြလို့မရဘူးမောရှိကတော့သူရွေးတာသူစိုက်တဲ့အတိုင်းသူရွေးတဲ့အတိုင်းသူစိုက်တယ်စိုက်တဲ့အရာသူပြန်ရိတ်သွားတယ်ကောင်းကြီးရသွားတယ်အမြင့်ဆုံးဒီနေ့လဲကျွန်တော်တို့ရွေးချယ်မှုဟောဒီတင်တိုင်းကကျွန်တော်တို့ဟလာစာရီတင်ပြီးတော့စာအုပ်ထဲမှာရေးပြီးတော့ပြန်သွားဖို့မဟုတ်ဘူးလက်တွေ့အသက်တာမှာဖះကိုရွေးမလားဖះခင်အကြံစီကဘာလဲဆိုတော့တိပြီးတော့ပြန်သွားဖို့ဖြစ်တယ်ဖះခင်အကြံစီကိုကျွန်တော်ဝန်ခံဖို့ဖြစ်တယ်ဟောယုံကြည်ဖို့လည်းဖြစ်ပါတယ်လို့အဲ့ဒီအပေါ်မှာမူတည်ပြီးတော့ကျွန်တော်အသက်တာရဲ့အောင်မြင်ခြင်း
လုံခြုံခြင်းကြွယ်ဝခြင်းပြည့်စုံခြင်းဟာတည်နေတယ်နောက်ဘုရင်တော့အပြင်မှာအာမခံခြင်းမရှိဘူးနော်ဘုရားခင်နိုင်ငံတော်အထဲမှာပဲအာမခံခြင်းရှိတာအပြင်မှာအာမခံခြင်းကျွန်တော်မပေးဘူးကျွန်တော်လည်းပဲဒီကနေ့ဘုရားရဲ့နိုင်ငံတော်အထဲမှာဘုရားခင်နိုင်ငံတော်ရဲ့အလုပ်ကိုလုပ်နေတဲ့အတွက်ကြောင့်အာမခံခြင်းဒီနေ့ရှိနေတာဖြစ်ပါတယ်လို့နော်အာမခံခြင်းအပြည့်ကဘုရားပဲရှိကပဲလာတာဖြစ်တယ်။အဲ့ဒီကနေထွက်သွားရတဲ့ဘာအာမခံခြင်းမှကျွန်တော်တို့မပေးနိုင်ဘူးရှိလည်းမရှိဘူးဆိုတာကိုပြောချင်ပါသေးလို့နော်။ဘုရားရှင်ကောင်းကြီးပေးပါစေ။မေးကြရှိမလား။မေးကြရှိမလက်ဖက်မှမေးပေါ့နော်။အန္တရာယ်ထိုးပြီ။ဟုတ်ပါတယ်။မေးကြရှိမလက်ဖက်မှမေးပါလို့။မေးကြရှိမေးလို့ရတယ်နော်။ညကြမှမေးခြင်းလဲအော်ဒီမှာလည်းရှိပါလေတော့လာမေးခြင်းလဲလာမေးပါလို့နော်ဒါမှမဟုတ်လေ၄၅ရောက်မေးခြင်းလဲဆိုတော့ဆိုပွဲမှာလဲနော်ထမင်းစားတဲ့နေရာမှာလဲရှင်းပြလို့ရပါတယ်နော်ဒါမှမဟုတ်လေကျန်းစာတင်တဲ့အချိန်မှာမေးခြင်းလဲဆိုရင်လဲရပါတယ်လို့အဲ့လိုနော်ဆုတောင်းရအောင်ချီးမောင်းရအောင်ဘုရားသခင်ကိုကျေးဇူးတင်ပါတယ်နည်းနည်းတော့အရာများကိုကိုရောဖော်ပြတော့ကြောင့်ချီးမောင်းပါတယ်ကိုရဲ့နိုင်ငံတော်သားဒီအနေနဲ့အသက်ရှင်ဖို့ရန်ကိုရောအလိုရှိပါ၏ကိုယ့်ရဲ့ကြီးမားတဲ့အကျံစီမြင့်မားတဲ့အကျံစီထဲမှာကျွန်တော်တို့ကိုယ်တော်ခေါ်သွားခြင်းနဲ့ဖရာဖြစ်ပါလေကျွန်တော်တို့ကိုနိုင်ငံတော်သားတွေအနေနဲ့အသက်ရှင်စီလို့သောဖရာဖြစ်ပါလေ။အိုးနိုင်ငံတော်ထဲမှာကျွန်တော်တို့ကိုကာွယ်လို့တဲ့ဖရာကောင်းချီးပေးလို့တဲ့ဖရာကြွယ်ဝခြင်းကိုခံစားစီလို့တဲ့အရှင်ကိုတော်ဖြစ်ပါ၏။အဖရာခင်ကျွန်တော်တို့ဒီနိုင်ငံတော်ထဲမှာနေတတ်သောသူများကိုရောဗိတ်ဒိတ်ရှိတဲ့နေရာကမရှိသောသူများဖြစ်စေပြီးကောင်းချီးကိုရစေပါ။ခိုင်ခန့်ခြင်းကိုရစေပါ။အောင်မြင်ခြင်းကိုရစေပါ။အဘိယခင်ကျွန်တော်တို့စံတော်ဘာနဲ့ဟိုလို့အောင်မလားဒီလိုလို့အောင်မလားဆိုတာတည်းကိုရရဲ့အလိုတော်ကိုသိပြီကိုရရဲ့ယူရချက်အတိုင်းကိုရောထားသောနေရာကိုရောပေးသောဗိတ်ဒိတ်နဲ့အဘိယခင်ကိုရရှိနိုင်ငံတော်နိုင်ငံသားတွေအနေနဲ့အသက်ရှင်တတ်သောသားသမီးများဖြစ်စေပါမည်အကြောင်းကောင်းချီးပေးရပါပါယေရှုတင်ပါတယ်ယနေ့ဒီနေ့လုံးကိုရောယေရှုတော်ကြောင့်အဘိယခင်နှုတ်ဘတ်တော်လိလာတဲ့အချိန်ရပါတယ်အချိန်ဒီကျွန်တော်အများစွာပေးဆပ်ရပါတယ်အဘိယခင်ကျွန်တော်တို့နားထောင်တဲ့လူတွေလည်းမနေ့ကနေစပြီးတော့ညနေ 9:00 အထိဟောဖျားခင်နားထောင်ဘုရားမခံယူခြင်းရဲ့ဖိုးခတ်ကိုပေးရပါတယ်အဲကြောင့်ယေရှုတင်ပါတယ်ဖိုးခတ်များစွာပေးရသည့်အတိုင်းဟောဖျားခင်ငွေတွေအချိန်လေးရှာလေးဟောဖျားခင်အမျိုးမျိုးသောအရာများကိုဖိုးခတ်ပေးရတဲ့အတိုင်းအကျိုးရှိဖို့အကောင်းကြီးပေးပါဒီမှာရှိတဲ့သားမီးများနှုတ်ကပတ်တော်ကိုခံယူဘုရားမဟောဖျားခင်ကိုရဲ့ရွယ်ချက်ကိုတို့အလိုတော်ကိုရှာတတ်သောသူများတက်တာမှတကယ်ပဲလက်တွေ့လက်လျှောက်ခြင်းရဲ့မင်္ဂလာကိုရသောသူများဖြစ်စေပါမည်အကြောင်းကောင်းကြီးပေးပါဘုရား။ယေရှုတင်ပါလေ။ခင်ရှုနာမတဲ့ယေရှုကြီးမြေယေရှုချင်းမွှတ်တောင်းပါလေဖခင်။အာမင်။